ကိုကြီးလေသူ့မိတ်ဆွေသားဖားဆင်းဖိတ်ပေးထားတာကိုကြီးဟင်းပါနေပါပြီးပေးပါဦးဝိရတယ်လေအကိုကြီးသားရဲ့ဟင်းလိုပဲနေတိုင်းမြင်နေတာပြန်လည်းပြက်နေပြီဒီမရလားdelicious ဟုတ်လားကိုကြီးအကုန်ကောင်းနေတာကြီးပဲကောင်းတယ်ဩတကယ်ပြောမဟုတ်ရတော့တော်လာဗျဒီတော့အဆက်ဟတ်တဲ့ရင်းတွေဆက်နေတော်တော်လေးတော်မတော်တာတခုပဲရှိတယ်ဟိုင်းဟောကျွန်တော်ပဲသူ့ဒီမှာလည်းမကြည့်ရဘူးပို့ပြီနော်ပို့တိုင်းတော့အဖြစ်မရှိဘူးလေသူများကလာပြောနေတယ်ဟောကိုမိမကြီးတော့မေးတာလားဟဲ့သူကတော့အဖြစ်မရှိဟုတ်ကဲ့အပြင်လည်းတက်မကြည့်တယ်နဲ့ဘာမှမသိတယ်နဲ့မပြောနဲ့နော်အပြင်လည်းကတော့နည်းနည်းလေးလာကြည့်လိုက်အောင်ဒီတူကောင်းပါလိမ့်ဘလူခါချရတယ်ဘာမှမဟုတ်လို့ဘာမှမကြားတာပေါ့ဟဲ့အသက်ကပဲ30နင်းနေပြီဦးဒီဘာမှမကြားရသေးဘူးတနာတနာမတနာပါနဲ့မတနာပါနဲ့နော်ဒီနေ့အကိုကြီးလာပြီးဆက်ဟန်နေတာဘယ်တော့ပုံထားမလဲစိတ်တိုင်းမကြဘူးလို့စိတ်တိုင်းမကြဘူးတော့ကြတော့လေမစောနာပြန်ရောက်လာပဲမှာလားကိုစီအခုလာနေအကိုရေးတငယ်ချင်းကမှလေသမီးလေးကလေးပါလိုက်ကောင်းမလားဟာကခုလေဟိုနင်ကလည်းနင်ကစဟပ်ပြီးလို့ရအောင်ပေါ့ဘုမောကြီးဟာအတင်းတိုးမလို့နေတယ်မျက်နှာပြက်ကြဖြစ်နေမှာကျွန်တော်ကဒီစီထဲမှာအရာလုံးမပြည့်အမှတ်မပြည့်ရင်စဉ်းစားဟုတ်လေမဟာဘာလို့ရမှာလဲဘုမောကြီးကလည်းဒီလိုထားကြည့်လို့မှလမ်းကြားဖြစ်တဲ့ကိုမျိုးကိုပဲ弄ပါနင်ကလည်းကြည့်ရရှိရလောက်ရှိလို့ရှင်တော်ပြီပေါ့အရေးကြီးတာသိရဖို့ပဲသိတော့ဘာလို့မှလဲချက်စားလို့မရဘူးရုပ်လာတာမှချက်စားတော့ပြုတ်စားတော့တုတ်စားတော့ကြောတာဟုတ်တယ်တော့တော့ပြောနေတယ်ရုပ်လာတဲ့မင်းလေးရာတဲ့သူ့ရဲ့အလှနဲ့ဖန်စားရကြတယ်ဟဲ့အဲ့ဒီအလှနဲ့ဖန်စားတဲ့အရာပါသိနေတော့ထောက်ပြရကြအဲ့ဒါမင်းသိရလားမဆန်လိုက်တာမဟုတ်ဘူးရာအရေးကြီးတာကွန်ထရိုးကွန်ဆင်းချင်းပြီးပြီနော်ဆရာရဲ့အရှိမအဲ့လိုရောက်နေလို့မမဝင်နဲ့ကိုစီကိုလာခဲ့ပါတဲ့လာခဲ့မယ်ကိုစီအရင်သွားလိုက်ကျွန်တော်တော့ကြည့်မို့ဒီလိုပြီးနေလို့ဟာသွားလိုက်တော့ကိုရအောင်နေတော့သွားလိုက်တာအရင်သွားလိုက်ငယ်ကြီးဟာဒီလောက်ခင်တဲ့ငယ်ကြီးအချစ်ဆုံးအောင်မင်းဘာဖြစ်လို့တော့ကြရောက်အချိန်မှဒီလိုမဆက်ဘူးရောက်နေကိုကြီးလုံးနေတာလည်းမအားလို့ပါကွာကိုအားနဲ့မိတ်ဆွေအရင်ဆုံးလာခဲ့တာဟာစီတူလေကွာမှတ်မိစီတူတော့လာနေတော့ဟာသူကငယ်ငယ်လေးရှိသေးတာပဲဘယ်မှမရမယ်ကွာဒီကဦးလင်းတော်လည်းမှတ်တာမင်းကတော့ငယ်တော့မသိကိုကြီးရဲ့အချစ်ဆုံးငယ်ချင်းကိုကွဲပါကြပြီပေါ့လူကလည်းတက်တောင်းလာတာလူကလူကြောက်တယ်ကွာအေးတော့လည်းမကြဘူးလားတေးရောမှမဆိုသေးပါဘူးကွာအဖြစ်မရှိဘူးစေတုဒါကဦးလင်းတော်ရဲ့တူရီရောသမီးမှတ်မင်းပုံနဲ့မှတ်တာသမီးကလည်းမှတ်တာပေါ့ဒါငါကြီးစေတုဟုတ်ကဲ့ပါဗျာအဲ့တော့သမီးမင်းဆိုတဲ့အဖေကအချက်ဆုံးတယ်နော်ဟုတ်ကဲ့အဲ့တော့မင်းဆိုရင်ကြီးကသေးရဲ့ညီပဲဖြစ်အောင်ဟုတ်လားဟုတ်ကဲ့ပါဖေနောက်တော့လည်းခင်တော့ဟုတ်တယ်မလားကိုကြီးဟုတ်ကဲကိုကြီးအားလုံးပြင်ဆင်လို့ပြီးပြီထမင်းစားကြရအောင်အားကောင်းတော့ဘောဝေးဒီတော့လာရောက်မစားတောင်းတော့တောင်းတော့ဒီကစားတယ်စားတယ်ရောက်ပြီးစားကျွန်တော်ပြီးမှစားတယ်လာပါကိုကြီးမိသားစုခါရဲစုံနေဖြစ်သွားအောင်မင်းစားလိုက်လားဟုတ်ပါရတယ်ရတယ်အငါကဒီနေ့သိစားလို့ရတာမဟုတ်ဘူးသမီးရဲ့ဘာဖြစ်လို့လဲငါအငါအစီနဲ့ငါ့ကိုလုံးဝနေပါတော့ရှောင်ရတာဟုတ်ပါဘူးမင်းစားတာတုံကနာစေကနာအငါရှောင်တာတော့ဘာလဲပူးလို့ရှိလို့ဟာလားဒီတော့ကြာပါပြီနှလုံးရောအသွေးရောစုံနေတာပဲအဲ့ဒါနှလုံးရောရှာလားဟုတ်တယ်သမီးနှလုံးသွေးကြောခြင်းနဲ့ရောတာငါပါရှိဟုတ်တယ်သမီးရဲ့သမီးကလေလုံးဝ2လလောက်သာဆိုအသေးအံဖြစ်တာမင်းမပြေပါတယ်အခုအဲ့ဟာနေပြန်ထူလာမကြသေးဘူးလေအဲ့ဒါမတော်ဘူးကိုသေးရောကျမရောဆရာရောမမျိုးချမ်းမြောက်ယူပါလားဟိုမင်းအမှတ်တောင်ဖြစ်တာလားဟာဘယ်တန်းလဲကွာဟိုဒါကမင်းမသိလို့ဖြစ်ရတယ်ပြန်လိုက်မယ်နော်ငါကောင်းပါသမီးရတာဘာလဲဒီမှာငါတန်းလို့ပြောရတဲ့ဒီလိုပြရတယ်ပြန်လာတယ်ဟုတ်တယ်ဒီလိုမျိုးနဲ့ရတယ်သူရှာရနေတဲ့နေပါတော့မတန်းနိုင်လို့လေရှားရတယ်အရင်မြင့်လို့လာရရတယ်ဘယ်လိုလဲဘယ်လိုလဲတော့ပါသူကလည်းကျေနပ်တာအဲ့ဒါကိုရှိနေမျိုးတော့မှသူကချက်ရပြောရမှာမဟုတ်အဲ့လိုတော့ပါဆိုကျေနပ်တာအားဟုတ်ပါဟောတော့ပါမင်းကြီးကြည့်တာပါ
ကိုစိတ်ရလား ဟောဟုတ်ပါ တော့မင်းလုံးပါ မင်းကပြောတယ် ကိုစိတ်လာရအဲ့ဒီလား ဟောမေးသေးပါအစွမ်းရှိသေးတယ် အဲ့ဒါတော့မကောင်း ကောင်းပါနဲ့ဟုတ်မင်းကိုကြီးတို့မေးတယ်ဒီပီချင်းကြာကျွန်တော်ပြောလို့ခေါ်ပေးမယ် ကိုယ်လည်းရတယ် ကျွန်တော်လည်းဘယ်လိုဆက်ပြောရလဲ ကိုယ်တို့ဘယ်အဲ့လောက်ကြီးရင်ကျေးဖို့မလိုပါဘူး ဆက်ပြောစမ်းပြောတယ်မင်းကိစ္စရှိလို့ အဲ့ဒါမှတကယ်လည်းငါဆက်တာနေတယ်ဒီလိုတက်နေနေကြတယ်ဆိုတာသိရလို့ ဟုတ်တယ် ဒီနေ့အမှထားချင်လို့တိုင်းလေးလောက်တကားတောင်းနေတာရဲ့ဒါကဘယ်လိုပြုစုရလဲဆိုတာကိုသိချင်လို့ကိုယ်လေးသိနေမှာလား ဟုတ်ကူလေးလည်းဝယ်ရတယ်ရပါ ဒါနဲ့လေးတွေလာရမှာ လာယူဟာလာယူပြောတယ်လေ ဆိုကိုယ်လေးချင်းအင်ဂျင်ရောက်တယ်လေကိုယ်လေးချင်းချိန်လာခဲ့မယ် ကျွန်တော်က9နာရီကျော်လောက်ကိုရောက်ပြီလေသူတို့လာတော့ဆန်တဲ့သေးကြီးကအပြင်မှာတေချာကြည့်လို့ရတယ်လာရောက်ရင်ကျွန်တော်စောင့်နေတာ တကယ်လိုက်မှာနော် လာပါရ ဆိုကမကစီတူ ဟုတ်ကဲ့ဟုတ်ကဲ့ ဒီကြရကိုလေ မမင်းတို့ကြီးရ ဟင်းနေစီရ ဟုတ် သူကဒီချင်းနဲ့စုံလေးကကြားပြစီဖုန်းဆက်တယ် သူအပြင်စိုက်ကြည့်လို့အဲ့ဒါကျွန်တော်ကျပန်းလေးနဲ့တော့ အမလေးအကြောင်းရှာရတယ်အကွက်စိတ်လုံးပါတယ်ဟဲ့ အဲ့ဒီလိုမျိုးပြောရဲဟိုကဒီကစိုက်ကြည့်လို့ ကိုရောတော့ကားပဲရှာတယ်ဟဲ့စိတ်ကြမှာလေးခုထိနေလို့ပဲကိုစီရဲ့ မမင်းတို့ကြီးကသူ့ကိုယ်ကတဲ့ရဲတဲ့ရင်းနှီးလို့လည်းယူသားကြည့်လို့ရပါတယ်ဗျာ မော်ဒီဒီနေ့အကောင်းကြီးလုံးပါတယ်ဟာကိုဘယ်လာမှာလဲပဲ ဟုတ်တယ် မင်းမတို့ကြရှာထုတ်ပြီးပြီနော်သိပြီလားမင်းရတယ်လေကျွန်တော်တဲပြီးမှာပေါ့ ရပါတယ်မင်းကကိုစိတ်ကအားနာတယ် ရကဲရနောက်ပါလို့ချင်းလေးနော် ကြောင်ရင် ရ ကိုစိတ်မင်းပြန်နေဦးနော်အိမ်ထဲကိုလိုက်အောင်ပါ ဘယ်သူကအတင်းမပြန်ခိုင်းပါဘူးလိုက်ပါလားဒီတော့ ဘာလို့ရအောင်လဲဘာမှမလုပ်ပါမင်းရမသေးစိတ်လို့ရှိရလေ ညာလည်းတော့ဟာရေးအကျဲတော့ပြောလို့ဒီမှာနေဦးမယ် ဟုတ်လားဒါကလည်းအိမ်ထဲနဲ့ပါမယ်နင်းကျမသမီးတော့အန်ဒီသူ့လောက်ခိုင်းလိုက်မယ်သူ့လုံးနေထားစီအောင်နော် ဟုတ်ပါပြီညာတဲ့တော့ ဟာတမီးမဆလာဖက်နေအောင်အဲ့လေမင်းကလေကိုယ်စက်ကြီးကပါလိမောက်တွေလာယူတာအဲ့အငယ်လိုက်ရွေးလိုက်ရမယ် ရွေးတယ်ပေါ့တမီး အခုလိုပဲအငယ်တမီးအန်ကမင်းကောင်းမို့တမီးရဲ့မင်းကောင်းမို့လား ဟုတ်တယ် အဲ့ဆိုရင်ဆန်လေးကိုစီးကြအောင်ဝတ်သွင်းနေနေတယ်အဲ့လိုမျိုးလှောင်မှာဝတ်နေရဲ့မလှောင်မအောင်တမီးရဲ့ဟိုမှာအဲ့ကုန်းလက်ထားတာပဲဟာအဲ့ကုန်းလေးနဲ့အပြည့်လေးနဲ့တော့ဘယ်သူမှမလဲအန်ဒီရဲ့ဆန်ထဲမှာဆိုရင်တန်းလေးကြီးကြည့်နေတယ်ချောင်းကစိတ်နဲ့ကြည့်နေတယ်အန်ကတော့အကြောင်းလေးနဲ့ဖြစ်တာပေါ့နော်အန်ကဟုတ်တယ်မလားကိုသိ ဟုတ်တော့ကဲပြီမမေးစိတ်ချမ်းသာအောင်ခဏတူတော့ဆန်နေစမှာ အေးဒါမှမဟုတ်ကတော့အဲ့ဒါအဲ့ဒါ ရတယ်တမီးတို့အဲ့ အဲ့ဒါလည်းပြန်တော့ပဲထားဟဲ့ဘာလို့လဲညာမနေတော့ဘူးလေ ရတယ်လို့ အဲ့ဒါချက်လေးအောင်ဒီလိုဘာလို့ထိုင်နေရအောင်နော် အော်ဟုတ်ပြီကြည့်နေမယ်တော့ဘာလို့ဒီလိုမျိုးချက်ချက်တာမလို့ဒီအောင်ပေးနေကိုယ်ကမင်းရဲ့တော်နေတော့ဘယ်လိုလဲချက်တာမှန်းလို့မသိတော့ ဟိုကောင်မလေးကလူရောသမီးဆိုတော့ဖော်မင်နာနဲ့ပါပါပေါ့ကွာ အဖေမင်းနဲ့ကိုရေရေတော်မို့လို့နေရရင်ကိုယ်တို့ကလည်းဒီလိုလိုလုပ်သေးအကျိုးဒီပုံစံနဲ့တူမှရှိမှာပါအဲ့တော့အရင်ကဒီမှာဘယ်လိုလုပ်ခဲ့လဲမသိဘူး ဒီဆိုပြီးကိုလေးကြီးစီးကြောက်တယ်ခုလိုပြောရလို့ဟာကိုလေးကတော့ဘာလဲပါအောင်ရအောင်ဟေးရ အမေအကယ်၍ရောပြောနေတယ်သူကတော့စားပြည့်နေတော့ဟိုဖြစ်ကြပါ
刚好也特别在那了，你早晚前你也不对。哦，我也没问你啊，比方看啥东西吧？都没有我们这边没。领导伢这个公司我那上来，就是我阿婆伢他他呢，没有去。在刚有人就刚刚嘛，我也，比如多边不要刚刚的，就等你看看路嘞。啊，不怕我有人家，刚刚我记啊，都是我有好朋友。嘿，你还有，是说我去那个讲你啦。我们那边干的嘞，就等于垃圾接这不能断在哪里啊？把这个当哪的接他们的。我也嘞。领导你过来嘛，地方上有，我这边那个必须要让他嘛对的。个个为了谁家门上嘞，一定不能有偏嘛不。咱们那边的话，如果他吃过锅，还可以的。可以的，领导伢电话上说，都那个家多来看，几个我们来锻炼啦。那起码的都咱ဖြစ်的，不是嘛？开好呀，你真的在老弟的高嘛，你掉了那你嘛，你都要弄啥的，好背包。他我把这里多的咱就能找我的我嘛，哎。俺们有学生有的谁再拿过来喏，有的他的工钱那有价了呢，现在拿过来的钱是拿我的包包吧？那就是我到这里来了。阿伯呀，这两万喏。我也都来这要你呗，算了嘛。这年了，我们这种小姐姐，那么半年呀，还有这样的。我搞俺家的明明在这有一个了，为啥？后来他们就没有这一个了呀。这个咱们人出来打的来。你家里人有这样的？还有呗。第一啊，估计，我们那边交干里，在东北也，基本上那个离家了离很多的。啊，有那边哪里？我们那个人刚去那边交干里，最近那个不是有啥啊？这也说啊，那个，这个俺们这边是安那的，对不对？真正的嘞。没有呀，今天那也没去吧？我这边咱这来干嘛吧？那没干啥嘞？没有呀，只能找你。那就说，我这一下去也不知道。啊，这个是呀，你是要你看他们家有的看他们的。啊，讲的啊，我们这个跟咱们这边买的，跟你这样的。今天这个是老一个啊，我这个啊，这个那个去年是吧？明白了，你去吧，那我们来的。原来怎么表妹妹？人家一个去。啊，这样。你也别让他来你。这就是给你说的。不老几个了，人家里了，人家里了。你也是觉得你那个3点那是有理解。那干啥嘛？估计，现在的你有阿龙那块厉害，估计。阿龙我是你那边嘛，阿龙你这样的，搞得不会这样的。哎呀。这当然。啊，对的。现在阿龙那个人，你看我们家的。啊，到这边没有，好嘞。那在他们。对，没有表呀。对，嘛，主要真正的，主要是嘞，我们这个经理，他这个经理来去的，你要领下一件好了，那么要是好了用嘛？对，这个经理，家在东西，那边是就一个就住的，为啥去讲呢？啊，对，不是发现的啊，人家是用我老教的哈，不管来不是的，今天都是我来教的。好个表。对，现在比较现在来讲呢，说那个是真的，那个是个是真的，没有啊。因为我们那个是真的，我这个是真的呀。我这不对，包子。啊，不对，没听路上，那个阿拉讲。对，这个是因为路上哦，阿拉讲那过去的阿拉嘛。不对，那前面后面的，这两个不对。这个账，我可能我觉得有点对不着了。这是啊，你是不是讲的？你上面这样后面这个我学了啊，我讲的没有的。现在我们这来讲。
ဒီလိုရင်းကျိုးရင်ပြန်တက်ဖို့စီစဉ်ထားတယ်တေမောတစ်ခေါက်တက်တိုင်းဒီတနည်းလေးတယောက်တော့ငါမှနောက်ဆောင်တင်နေနေကွာ အေးနော်ဟုတ်ပါရဲ့ပြည့်ချင်းမှဒီပေးနဲ့သမီး2ယောက်တည်းရှိတာ哦 အဲ့ဒီလိုတော့လည်းတော့မစိတ်မပူလဲကွာငါတို့လည်းရှိတာပဲဟောတော့မင်းပြီးတော့မင်းဘာမှစိတ်မစားဘူးမင်းကကျမ်းမာရင်ကောင်းတယ်လို့လို့ဘာဆိုရင်တက်ကဘာမှမရှိသေးဘူးကျမ်းမာရင်ကောင်းလို့လက်ကားတဲ့နားရမင်းလုပ်ခွင့်ရအောင်လုပ်ပေါ့ကွာ မိမိကအမေမရှိဘူးဆိုပေမဲ့သူ့မှာပညာရောစီးပွားရေးဥစ္စာရောအလုံးပြည့်စုံနေတာပဲသူ့ကိုဒီစီမံခန့်ခွဲနိုင်တာပါ ဟုတ်တယ်လေဟုတ်ပါလေကျွန်တော်ကနိုင်ငံတော်အတွက်ပြီးလုံးလုံးဝေးရှာနေရတာဆိုတော့ကဒီမှာမှန်ကြရင်ဘာစီးပွားရေးမှာကျွန်တော်နားမှာဆိုရတယ် ဒါများကွာမင်းတင်မနာတော့မယ်ဒီမှာစီးပွားရေးခြေချတော့မယ်ဆိုရင်ငါကူနေတယ်တို့ပဲလုပ်ချင်တယ်ရတာပဲလေနော်ဟုတ်ပါလေနော်ဒီတူကအများကြီးအားကိုးရပြီကွာ ခေငါအချိန်ချမှဆိုလို့ရှိရင်ဘယ်လိုမိသားစုတွေနဲ့အားကိုးမှာလဲဘယ်လိုငါမရှိတော့မှာတော့မင်းတို့လည်းထဲမှာအားထားခဲ့မှာကဲတော့သမီးလေးကိုသမီးလေးကိုသဘောထားပြီးပါဗျာနော် သိချပါရှင် အေးငါတို့မှလည်းသမီးမရှိတော့တော်ပဲပေါ့ကွာ သမီးကတော့ဒီအိမ်ကိုတော်ခင်တွေ့တယ်ကွာအခုတော့ဘယ်ရောက်နေလဲမသိပါဘူး မိမိကလေပြောလို့ဘုံမမရအောင်ဒီလိုမွေးမမီးလို့ပြောတာအောင်ဒီအမှဇိုးတော့ဝင်တော့ချက်နေလေရဲ့ အော်ဒီကမင်းရလားဟော တဲ့အန်ဂျယ်ကမင်းလို့အချုံမုတ်စီစားမပါနဲ့သူချက်တင်တယ်ပြီးတော့ဝိုင်းလို့သူကခေါ်လို့ညီးခိုင်းတယ်လေဟဲ့ဒီမှာလေဒီနေ့ငါမျိုးတန်ပြန်ရေးရေးတော့ထားတာမွေးရပဲ အေးမိုးရတယ်သမီးကောင်းပါပါ အရင်ကောင်းတာငယ်ကြီးကြည့်ပါလား ဟိုကလေသမီးထန်းနေထမင်းစားကြတော့ပါလေဖြည်းဖြည်းမြည်တာပေါ့နော် ဒီကြောင်ရအောင်ရကြီးကြတယ်နည်းနည်းလေးကြီးကြတယ် အဲ့ဒါမင်းလူကြီးကိုပဲ ဟမ်ဒီကလည်းမဟုတ်ဘူးကြီးကြည့် ကဲပါလင်းတော့ခလီစိတ်ချမ်းသာအောင် ဟုတ်တယ် အဲ့တော့ဒီလိုတော့ပြန်လာပြီလေတော်ပြီကြာပြီတော်တယ်အဲ့ဒါကိုလည်းဒီမှာနဲ့ဒီနေ့တော့ဒီနေ့လည်းအားတော့မဖြစ်လား ဟုတ်ပါတယ်ဘယ်လိုလဲလဲကွာ အမေလူများခင်လေးဒီနေ့လည်းအားပြီးမှလူစင်းရိုးတွေရှာလာနေပါမှသိတာ ဟုတ်ပါရဲ့လို့ဖန်ကြည့်အောင်အဲ့ဒါလည်းကောင်းပါလေကွာကောင်းပါလေ ကိုကြီးအဲ့ဒါဒီနေ့မှသူ့ရဲ့အမြင်ကနာရနော်ဒီနေ့တော့ပါ အခုဒီဘုံဘုံကို
ဒီလားအန်ဒီရဲ့အန်ဒီလည်းမကြည့်နေလားဟုတ်ပါဘူးဒီမှာရုပ်ကရှိနေတာလေလားဒီတော့ဆောင်းနေအရင်ပုံနေရတယ်ဝရှင်ကြီးလို့ဖြစ်ပါမယ်ဝရှင်လည်းကြာနေပြီကြားရတော့ဖြစ်ပါလေအန်ဒီရဲ့ဘယ်လိုရောက်ကြလဲနောက်တော့ပြောနောက်တော့ဒီအာဒီခုလိုလားဦးမင်းအောင်ပြရလားပြရတယ်လေဒီကဘယ်လိုလဲကိုနိုင်ကိုသိထားပြီးတာတဲ့အေးအန်ဒီမရှိမှာဆိုလို့ပါပဲနောက်မှပြည့်လို့ရှိမကောင်းဘူးတဲ့ရဲ့ကိုဒီဒီကဒီလိုအင်းနေတော့ဝတ်စားရအောင်နော်။အဖမ်းနေတယ်။ကျန်တာလည်းတောင်းတယ်ရှားရည်တွေကလည်းငါပြောနေတဲ့ပုံနဲ့ကြားမှာပါဒီကြည့်ခါဒီမှာဟဲ့ဒီကဘာမှမလုပ်နဲ့ဟာဒါလေဒီတော့ဒီကချက်ပါကြလေဘယ်မှာလဲကြာမိနစ်20လောက်ရှိအခုညအချက်ကြပါလားကောင်းတယ်နော်ကြောင်သေးကူရ3လလောက်ရှိပြီမိထားမကြဘူးအခုမင်းစိတ်နဲ့ကြောက်သားရောဒါဘယ်သူမဲလို့ရတယ်အခုမင်းပြန်လာလားပြန်နေသူကြီးခါတော့အေးအဲ့ဒါမှလည်းတောင်းအောင်လေတွေ့ရမလားအဲ့ကရဲ့90တရား30တဲ့ဒါတော့အန်ကနဲ့နာဒီနေ့လမ်းနေတာပေါ့အဲ့ဒါလေးအန်ကနဲ့လည်းတိုင်းအောင်လို့မင်းအောင်ဝဲလာတာဒီကချာလို့ပဲသမီးရတယ်တာရုပါဗျာတာရုဟုတ်ဝိလာလိဟုတ်ပါလို့မစားဘူးဝိဒီမှာလေမင်းဆွေးမလာဒီတာလေးကိုဝဲလာပြီးတော့ကိုဒီတင်းနေနေတယ်ဟုတ်တယ်အန်ဒီရဲ့ဒါကလေရွေးရည်လေးပဲအဲ့လိုလည်းမင်းနဲ့လေးရတယ်အန်ဒီရတယ်သမီးရကိုပြချားတာပါလေတိလားအန်ဒီတွေ့ခဲ့ပြီပါပြီဟာအဲ့ဆိုအန်ဒီမင်းတို့တောင်းနေကုန်သိပြီပေါ့အန်ဒီသိပြီပါပြီကွယ်သိတယ်အန်ဒီရဲ့အဲ့ဒါဘယ်လိုလဲနော်ဝိဘာတွေတော့အကိုကြီးညီနဲ့မင်းနဲ့ချစ်သူတွေဖြစ်သွားကြပြီအော်ဟုတ်လားကောင်မလေးကလည်းကိုဝင်နေပြီဆိုတော့ကိုရင်းနဲ့ကောင်ကြီးမဒီတာလို့ထင်တယ်ဟိုကြီးတော့စိတ်မနဲ့ရှုပ်တယ်ကိုကြီးရဲ့ဒါဖြစ်တော့ပြန်လုံးလာတယ်ဝိခေတ်ကလည်းကိုတို့ခေတ်လို့မဟုတ်တော့ဘူးကိုတို့များအပွေးဖြစ်လာတာမသိဘူးဘာဖြစ်ကိုကြီးရဲ့အဲ့ဒီကလေးမလေးလည်းတိတ်ရောတုံနေပါလားကိုကြီးနော်ဝိရလေကွာမဟုတ်တယ်စောက်ပြီးနေစမ်းမောင်ဓမ္မစိတ်တွေအဲ့လိုချွေးပြီးမိမ့်ပါဟိုဝေးစားလေးပြီးပါဦးဟုတ်ကဲ့အကျဉ်းလက်ခံနိုင်ရလားတော့ဒီဟာလေးဒီဟာဒီတက်ဒီတော့ဒီလိုကောင်လေးမြင်လိုက်တာဟုတ်ပါတယ်ဟုတ်တယ်မင်းကတော့တီးကြိုင်လာပါတီးကြပါဘူးသူ့ကိုကျွန်တော်စားပြီးရချက်တော့ဒါတော့နှောက်လို့ပါဟဲ့ဝိရလေကွာဘာဖြစ်လို့ဒီမှာမဟောတာတော့တော့ကားရည်လည်းတော့ကြောက်ဘာလို့လဲချစ်ဒီကောင်ချစ်ကိုတီးကြအောင်တီးကြတယ်လောကတီးကြပါသူ့ကတော့
ပေးထားရဲ့လားတော်ကြသူစိတ်ကသူ့လိုပဲခေါင်းပေါက်နေလို့ရှင်တို့ကနောက်မှစိတ်ပြောင်းသွားပါလေဆိုရင် နောက်မှစိတ်ပြောင်းတော့မတတ်နိုင်မှာဘူးကျွန်တော်ကုတူပဲပေါ့ဒါပေမဲ့သူ့ကိုကျွန်တော်ချစ်တဲ့အကြောင်းမပြောခင်ကျွန်တော်ကြောင့်လည်းပုံပြောပြထားပါတယ် ဒီဘောင်းမှုကဒီငါညီရပါပြောပြထားတာ ဟိုဒီလိုကကျွန်တော်ကိုကိုကြီးကတွေကမွေးစားထားရဆိုတဲ့အကြောင်းကိုကြီးညီရင်းမဟုတ်ဘူးမွေးစားညီဆိုတော့ပြောပြထားတော့ကြနေတထေးကြီးတထေးလေးလို့ထင်နေမှာဆိုလို့ ဟာဟုတ်သေးပါဘူးကွာဒီဥစ္စာဒိဗယ်ရှိလိုက်တာဒီလိုပြောမှမသိဘူးကွာဒီဥစ္စာမွေးသားနေကြတာဒီရောမီရောငါပါနေချာကိုပေါ်ထားပြီးတော့တွေးတာကြည့်လိုက်တာဘုရားမွေးသားနေလို့ပြောတော့စီတို့ကဟုတ်သေးတော့ငါတို့ကစဉ်းစားကြတယ် ဟိုကိုကြီးချစ်တာကျွန်တော်သိပါတယ်ကိုကြီးဒါပေမဲ့ဟိုမင်းဟိုအမှန်တိုင်းသိတယ်ကျွန်တော်ကဒါမှလည်းသူဆုံးဖြတ်ချက်မှချတယ် အကိုကြီးကမှလည်းဒူးမှရှိအားမှလည်းဒူးမှရှိဘာလို့မသားသမီးနဲ့မထောင်းတော့အမွေသားတွေကဆိုတော့နည်းနည်းရှိတာအဲ့ဒါဘာလို့အဲ့ဒီပြောရတာလဲ ဟုတ်ပါမဟုတ်ရဲ့ကျွန်တော်ကဟိုကိုနဲ့တက်တက်တော့လက်တွဲတော့တူတယောက်ကိုအမှန်တိုင်းသိစေချင်တဲ့သဘောပါကျွန်တော်ဘာအဓိပ္ပာယ်မှမပါဘူး ဒီလိုပါအဲ့ဒါမှပါလေ သူသိပြီးသားပါတဲ့ဟိုသူ့အဖေကပြောပြထားတယ် ဟောဟုတ်ပြီစီတူဝင်လာတော့သုံးနှစ်သားရေဆိုဟုတ်ပြီအဲ့ဒီကျွန်တော်ဆိုခင်းတော့ဒီလိုပဲတကယ်ဖြစ်ဟုတ်တယ်ဒီလိုကြည့် အဲ့တော့မင်းကပြောတယ်ဟိုမွေးသားညီဖြစ်တော့ဘာဖြစ်လဲသူချစ်တာဇီတုဆိုတဲ့လူတယောက်ကိုချစ်တာပဲညီရင်မလေးဖြစ်မွေးသားညီပဲရင်ကြည့်ဦးတဲ့ ဟုတ်ပါဘူးတော့မလေးရဲ့စိတ်တော့ကြိုက်သွားပြီပေါ့ ဟာအဲ့ဒီလိုလည်းညနေနေတယ်ဖြစ်သွားတာပေါ့လေဟုတ်လား ဘယ်နဲ့ပြောလိုက်တာလဲတကယ်ကြီးဟာသဘောတူတာဗောငါသမီးလေးတော့ငါခုမှပဲစိတ်အေးသွားပါတယ်မင်းဒီကိစ္စကိုလေမင်းအိမ်မှာငါ့ကိုခေါ်ပြောတဲ့အတွက်ငါစိတ်ဆိုးတယ်လေမင်းရဲ့ကျမ်းမာရေးချိန်တွေကငါသိသားပဲကွာမင်းလည်းငါလည်းတကယ်ရဲဆိုရင်မညီလို့ကိုလိုနေလာကြတာမလားကွာငါသမီးလေးကိုငါယုံကြည်စိတ်ချရဆိုရင်လေသူ့ကနောင်ကြီးအတွက်စိတ်ချတဲ့လူနဲ့မှငါမိစစိတ်ချင်တာကွာအခုမှပဲစိတ်ချရတော့တယ်ကွာ အဲ့တော့မင်းလေးကလှလဲလှတယ်လိမ့်နေလိမ့်ပါလေ သမီးလေးလိုပါတယ်ဆိုတော့ငါသိတယ်လေကွာဒါပေမဲ့သူ့ဘအခြေအနေနဲ့အကျိုးပေးဆိုတာရှိသေးတယ်မလားမတော်ရလူတွေလည်းပဲတွေ့သွားမလားမိကအုတ်ထင်းလူဝေးတဲ့မင်းကလေးဆိုပြီးတော့စော်ကားမော်ကလှုပ်ချင်တဲ့လူတွေများတွေ့ကြလားဆိုတော့ငါမှကတော့စိတ်ပူလိုက်ရ အခုတော့စိတ်အေးပါတော့ဦးလေးနောင်ရေကျမမောင်လေးကကျမအားလုံးတောင်းဝင်ယူတယ်ကိုကြီးကလေရင်းစားအောင်ထားတာမဟုတ်ဘူး ဟုတ်တယ်ကွာဇေဒီလည်းသမီးရှင်ဘာမှပြောစရာမလိုပါဘူးတော်ဝေးရဲ့ဒါလည်းတော့ကျွန်တော်ပြောလို့ရှိရင်သမီးလေးတော့ကျွန်တော်စိတ်အေးသွားပြီလုံးလုံးလာငွေရှာလို့ရပါတယ် အဲ့တော့မင်းအေးစီးတဲ့နိုင်ငံသားမှာပတ်သက်ကြပါတယ်ကလေးမြောက်ငါထည့်ရပါလား တိတ်ဟုတ်တော့ကွာတိတ်ဟုတ်တော့ကွာမင်းကကလေးမရှိတဲ့လူဆိုတော့လောကကြီးကမင်းကိုလက်ဆောင်ပေးလိုက်တာ ကဲအားလုံးအဆင်ပြေသားထားပြီပေါ့ရှင်မင်္ဂလာပွဲကြလို့ရှိရင်ပန်းရှင်ဘက်ကရောသမီးရှင်ဘက်ကရောအရင်ကိုကျင်းတဲ့ကြောက်ကြောက်ကောင်းတဲ့မင်္ဂလာပွဲလေးဖြစ်လာမှာပါ ဒီမှာဘာမှဒီလိုမျိုးစဉ်းစားနေတယ်။နေနိုင်တဲ့ပြန်မထွက်ရင်ဒီနေကြတာဝယ်အများဆုံးစီနေမှာပြန်။
ကိုယ်နေလေနိုင်ရှိပြီလား ဘယ်နိုင်ရမရှိသေးဘူးအဲ့လိုရနော်ကိုပြောလို့နည်းနည်းရှိပြီဆောဆောစား ကိုကြရလဲ ရတယ်ဒီလားညီရောင်ကြီးနဲ့ရှိနေတာ ဟာလားဆက်ကြရင်လုံးလိုက်ပါကိုကြကိုကြကြည့်ရအောင်လေဟာ ဒီကောင်းပြီ ကိုကြရလဲလည်းမရှိတဲ့အားနဲ့အချင်တော့ထောက်ကိုစိတ်လုပ်တယ်ကုလို့ ဟုတ်ပါလေဒီလိုကမင်းကနားမလဲဒီလားမဟုတ်ပါဘူး အဲ့ဆိုထမင်းရတော့ချက်တော့မယ် ဟာမချက်တော့ဟိုမှာဒေါ်လေးတွေမရှိသူချက်နေနော်ခုတော့အေးအေးရောအဲ့ ကိုကြရလဲထမင်းနဲ့ချက်အောင်ကိုကြလို့လည်းမကူအောင်ဆိုမြင်ဘာတော့လို့အမားကျနေနေပြင်းနေ ဘာမှမလုပ်နဲ့ကိုစီကမင်းလှလှလေးကြော့လေးပဲကြည့်နေတာနော်အဲ့တော့အလှပြင်းပြီးတော့ကိုစီကြီးကိုထိုင်နေတာ ကိုကြရလဲအန်တီကလည်းမြင်တော့လုံနေရလားတော့ကြသူ့မိမလှဖို့ပေါ့ပဲတည်ရဆိုပြီးကိုစိပြောနေမှာပေါ့ ဟာဟုတ်ဘူးလေတခါတလေတော့လည်းဝင်ချက်ပြီးပေါ့ကိုစီကအမြဲတမ်းမိဖို့ကြောင့်ဝင်နေမှာဆိုလို့ပြောတာ အဲ့ဆိုတခါကျရင်အငယ်ဆောင်ဝင်စီစဉ်မယ်လေနော် ကောင်းကောင်းအဲ့တော့ကိုကြီးတိကျမှဖွချက်တော့ ကိုစိအန်တီကလေအငယ်ဆောင်ဝင်နေနေနေဆိုမကြိုက်ဘူးထင်တယ်သိလား ဟောအဲ့ခိုင်းဆိုဒီကစီစဉ်နေကြမလားအဲ့တခြားလူဝင်လို့ရှိရင်အဆင်မပြေမှဆိုလို့နေမှာ မင်းအန်ကယ်ဆနာလို့ပါ ဒီလိုလည်းနားပါစေနော်ဒီလိုလည်းပြည့်တဲ့ကျင်းနေပြီးတာပဲဝင်နေမှာစိတ်ပူတယ် မင်းအန်ကယ်ကိုကောင်းကောင်းစားစီစဉ်ရကိုစီကအန်ကယ်ကျမကြီးလည်းမကောင်းဘူးမလားမင်းတည်ရမင်းစီစဉ်နေနေဆိုအန်ကယ်ထင်းစားပို့မိန်နေကိုစီရ ဟုတ်လားကဲဟုတ်ပါပြီအဲ့ဆိုလည်းမင်းတော့နော်ချက်ချင်းဝင်ချက်ကိုစီမောက်ရီအဆင်ပြေအောင်ပြောပြမယ်ဟုတ်လားဟင်ဘူးတော့ပြအေးရော ကိုလည်းလက်ကြည့်ရတော့ဟုတ်တယ်လား ဘူးလို့လိုက်တယ်လို့ မင်းလေရှင်းနေတိုင်းဟဲ့အဲ့ဒီကြောင့်ကြာနေတော့မယ်မင်းလေးတော့မလို့မင်းရဲ့တော့မှပြေးရမယ်လေအမင်းလိုက်ခဲ့ပါလားလိုက်တော့တယ်ရဲ့ဖြစ်လို့လေကိုစကမစိုးတဲ့တွေကိုလေမင်းကချုပ်ပေးမယ်လို့ပြောထားတာအခုတော့မမင်းကအချီလုံးလိုက်ချနေတာအချီလုံးတွေကအချစ်ရဲ့ဒီအန်ဆိုရီတွေမှာရှိတယ်မင်းလေးခန်းရမ်းထုတ်တာလားဟုတ်အဲ့ဒီတော့မထုတ်တယ်မင်းတခုတော့ဖြစ်ပါလေအန်ရဲ့ဟုတ်ပြီမင်းအန်ကစာကြည့်တယ်နဲ့စာကြည့်နေတယ်အဲ့မင်းတော့မနှောက်ရှင်းနေနော်ဟုတ်ကဲ့နားပါသေးပြီလားဟုတ်ကဲ့ပါအန်ရဲ့အေးဟုတ်ပြီဒါကောင်းလာခင်းရတာဒီချက်လို့ရှင်လေဘာမှမပြောနဲ့လားချက်ပါစီသိလားဟုတ်ကဲ့မမအေးပြီးရောမမဒီလိုကြည့်ရတယ်ခိုးချက်ခိုင်းရမလားဟာခိုးချက်ခိုင်းမှလည်းမကောင်းပါဘူးဟိုတူလာချက်လို့ရှင်လာလေဘာမှမပြောနဲ့နော်ဟုတ်ကဲ့မမအခုလောလောဆယ်တော့ဒီစစ်ချုပ်ဆရာရှိတယ်လို့ပြောတာပဲဟုတ်ကဲ့အော်ဟိုပြီးတော့လေအကိုကြီးဘာလို့လဲဆိုတာလည်းတော်တော်ကြည့်ပြီးနော်ဟုတ်ကဲ့မဟုတ်တော့အဲ့ရခေါ်ခိုင်းရမှာအားနာရတယ်ဟုတ်ကဲ့ပါမမတော့တယ်ရှင်ကမလေးလောက်ပေးနေတာလေဒီတိုင်းကြည့်နေနေဟိုကိုကလည်းအရင်ကဥဆောင်လို့ဟုတ်ကဲ့ပါမဟုတ်ကဲ့ပြောတော့နားလေရဲ့လားဟုတ်ကဲ့နားလေပါလေဒီမှာဒီမှာဒီမှာစိတ်ချမယ်နော်ဟုတ်ကဲ့စိတ်ချတယ်စိတ်ချတော့အေးပါတမီးစာဖိုင်းနဲ့မျိုးလေးညောင်းလို့ခဏနှိမ့်နေတာဆိုဘာကိစ္စလဲ ဒီစက်ချုပ်ရအန်ကယ်ကိုစစ်ပစိုးချုပ်ရလေတလက်ပါရအန်ကယ်ပစိုးပါချုပ်မလို့ဒီကအရင်အန်ကယ်ကိုပစိုးတစ်တွေနေရာတွေ့ရဲ့အဲ့ဒါမှလည်းအော်ဒီဘက်ကတည်းကရပါတယ်ပစိုးရညိုင်ထိုင်နေချုပ်လို့ရှိရင်ဆက်ချုပ်တက်လိမ့်မယ်ခါနှောက်လိမ့်မယ်အဲ့တော့ကိုစိတ်ပစိုးရတာဦးစားပြီးချုပ်ပြလိုက်ပါအမှန်ဆိုရတော့ဝိကြီးတို့ကလုံးနေကြတိုင်းဆိုင်မှာတော့အပ်ပေးလိမ့်မယ်နော်ဟာမရပါဘူးအဲ့ဒါကနည်းနည်းကိုချုပ်ပြီးမှာပေါ့နားထားတယ်အဲ့ခံနေမှာလားနည်းနည်းတိုင်းတိုင်းမယ်လေနော်ဟုတ်လေဒီမှာတွေ့ခဲ့တယ်ဒီနေ့ထင်မလားနည်းနည်းခါရထွက်လိုက်တော့မယ်နော်ကောင်းပါသမီးအဲ့ဒါမကောင်းရလားကောင်းပါဘာဖြစ်လို့လဲအန်ကလေးကလည်းအဲ့နေတယ်လို့ပဲဆက်တော့တောင်းကြရလား pressure မတိုင်းရသေးဘူးသမီးမနေ့ကတော့ခေါင်းထဲမှာမူးရပဲအန်ကလည်းလေအဲ့အောင်နေ့တိုင်းတိုင်းပါဆိုတော့အဲ့ဒီလိုကိုဖြစ်အောင်ဒီနေ့ကတိုင်းရေးလိုက်
ပြောတာဗောတော်ရှင်မိရန်ချိန်ပါလို့အဲ့မှာကိုယ်တို့ကတော့ရှိမှန်းသိနေအစားပေါက်ကိုမြင်ရတာဗောတော်လေးစိတ်ကြီးတော့လည်းဘာလို့ချက်ချက်မှမသိဘူးအဲ့ဒီနေ့အန်ကယ်ဘေးပြီးမှာဗော ကောင်းပါပြီသမီးရဲ့ ဒီနေ့ကအန်ကယ်နဲ့တော့အများကြီးရိုက်လူကြည့်နေတာအန်ကယ်တစ်ခုဖြစ်နေသိရဲ့ သာလို့ပါဗျာသာလို့ပါ ဟာ ဘယ်လောက်ရှိလို့လဲ တရားပြောခွင့်တရားရှိရပဲဒါတော့အလုံးကြီးနဲ့အဲနေတာဗောအဖြစ်ဒီပြတ်တဲ့ဒေသမှာဖြစ်မယ်ဒီကဒီနေ့ဒီကဆက်လိုက်လဲနော် ကောင်းတယ်ကောင်း ကျန်တယ်ဟုတ်တယ်စစ်တဲ့မိလာလာကြည့်တာကမနေ့ကမမမှားတော့ဒီဆရာမလာလို့ခုကြည့်ရတယ်ဆိုတာကြည့်တာအဲ့တော့ဘာလို့ဒီလိုဖြစ်ပြီးအဲ့လိုပြေးလို့နေဆရာမကလည်းဘာလို့မနေ့ကလည်းကောင်းနေတယ်ဒါမှမဟုတ်နေတယ်ပဲနည်းနည်းရဲ့ဒါပေါ့လေတော့ဘာမှမပြောရင်စိအခုလည်းဒီအဲ့လိုတိုးနေပြီအောက်မှာလည်းအဲ့ဒါဘာမှမဖြစ်နေတာလေမင်းရတာသိနေမယ်ဆိုင်တိုင်းပြည့်ပြည့်ထားလိုက်ပါကိုယ်ကဘာချက်ထားလဲရှင်ကြီးတူတူလေးမင်းကပူတိုင်းချက်မယ်မမတူတူလေးဘူးဖြစ်တာလဲအဲ့ဒါတော့မသိဘူးမဆိုရတဲ့ဆရာကြီးအကိုင်းရဲ့မင်းတူကြတိုင်းမှသိတာဟုတ်အကိုရခေါင်းလို့မင်းကိုခေါ်ပြီးတူးတိုင်းခိုင်းတာလားအဲ့ဒါတော့မသိဘူးမကျွန်တော်ဆရာကြီးတခုကျင်းလို့ဆိုတက်လိုက်တော့မင်းကအဲ့ခန်းကထွက်လာတယ်မမရဲ့ဟာဖြစ်ပြီးပါဦးကျမသွားကြည့်အောင်မယ်ဒါကြီးစိတ်ကြည့်လို့ထားလိုက်ပါပတ်သက်မှာသိစားလို့လာကြည့်တာမင်းတို့ဒီလိုပြောနေတာရှိတယ်ဟုတ်တယ်ပြောပါဦးမင်းတို့အရင်ကမင်းတို့ရတယ်ဘာမှမသုံးပါရဲ့ဆိုတာနည်းနည်းလေးသိနေတယ်ဟုတ်တယ်ဆက်ပါဦးမင်းတို့ကမင်းတို့ကအဲ့လိုမျိုးဖြေရလို့ချစ်တယ်ဆိုတာအဲ့ဒီသိပါတယ်ဟုတ်တယ်ဘာလို့လဲအေးမင်းတို့ကမများနေတဲ့အခန်းဆိုရင်အဲ့ဒီဖြစ်ပြီးအန်တယ်ဖြစ်ပြီးအရင်ကမှမသိဘူးကိုယ်ကလည်းအဲ့ဒီကအမရေဆိုပြီးနဲ့မရင်းနဲ့တက်သွားတယ်အဲ့ဒီလိုပဲမင်းတို့ရဲ့အန်တယ်ရတယ်ခဲအောင်နဲ့ခင်မတော်တယ်ခဲအောင်ဟုတ်တယ်ခဲအောင်နဲ့ခင်မဆိုတာအမြဲတမ်းသင်ခြင်းရတယ်ဒါအကြီးအပေါင်းကျန်တဲ့ပြောနေတာနော်မင်းကအန်တယ်ခံလို့ဖြတ်ကနေဝင်သွားတာကိုအဲ့ရအလုပ်သမားရဲ့မြင်မှန်းမကောင်းဘူးနဲ့ဟုတ်မင်းကလေအန်ကလေးကအန်လို့တွေးနေချင်ပြီးတာပါအန်ကြီးပြီးတော့အန်ကလေးပရက်ရှာလည်းအရင်တက်နေတယ်ဟိုမင်းနောက်မှာလေကိုယ်ရင်စိတ်တက်နေလို့ဒေါက်တာတခုကြီးဖုန်းဆက်ပြီးမှစိတ်တိုက်ထားတာအန်ကြီးရဲ့ပြီးတော့လေဆရာမျက်နှာတိုင်နဲ့တစ်ခေါက်မြင်ကြည့်ပေးအောင်လေအေးကျေးဇူးပါပဲမင်းရဲ့အန်ကျေးဇူးတင်မလို့ပါဘူးအန်ကြီးရဲ့အန်ကမင်းတို့အားလုံးဝိုင်းပြီးကြရမှာပေါ့ဒါပေမဲ့နောက်တစ်ခါကျရင်အန်ကြီးကိုခင်တယ်ဝင်မယ်ဆိုရင်ဖြစ်ဖြစ်လေးပဲဖြစ်ဖြစ်တကားခောက်ပြီးမှဝင်ကြားလားဟုတ်ကဲ့ပါလေမင်းစင်နေပါမယ်ဒီဘက်မှာတွေးရအောင်ဘယ်လိုဖြစ်လို့တိုင်းဖြစ်သွားတာလဲအန်ကမင်းကိုမင်းကိုခေါ်လိုက်တာလားဟုတ်မဟုတ်ပါဘူးအန်ဒီအန်ကမင်းကအန်နေလို့မင်းမတင်ရတဲ့တိုင်းကြည့်ရတာပါမင်းအခန်းတော့ဘာပဲလုပ်တာလဲဟုတ်အန်ကပစိုးဖြစ်တယ်ကိုချုပ်ပေးမလို့မင်းကဝင်ယူတာပါပစိုးဘာရေးကြည့်လို့လဲထားအကြည့်ရတော့ပြင်နေတာလို့ဒီပဲမင်းကလေဒီမှာမင်းဘာမှတော့ကတက်နေတယ်အဲ့ဒီကမင်းကိုတောင်းဆိုကြလို့သုံးပါနေလားတစ်ရင်းကုန်လည်းဖတ်နေတဲ့အခန်းနှစ်အန်တီကလည်းမရှိဘူးတော်လို့မရှိတဲ့အချိန်မှာမင်းရဲ့သူ့ခဲအောင်ရဲ့အခန်းထဲဝင်သွားပါလေလို့အဲ့ကအလေးသမားရပတ်ဝန်းကျင်မှာရှောက်ပြောလို့ဆိုဘယ်လိုလုပ်လဲဟုတ်နောက်ကမင်းစင်နေမှလည်း哦，这个样呀，哦。哈，都在哪里？都是在拍那个。都在哪里？你也都是出来的。啊，这边你也出了啊。好了，အခုဘယ်လိုထိုးလဲမမြင်တော့ဟိုကောင်းတဲ့လက်ပြထိုးနေတာကိုစီကအန်ကပေါ့ကိုကိုကြီးကိုဟိုအန်ကကဒီမှာအကြီးဆုံးမလားပြီးတော့ကျမ်းမာကြီးလည်းမကောင်းဘူးလေဒါကြောင့်မအန်ကကိုရင်ရွေးလိုက်တာဟုတ်တယ်ဘောမင်းတို့ကမှန်တော့ဒီကိုကြီးရကျမ်းမာကြီးလည်းမကောင်းပြီးတော့အားလုံးပေါ်လည်းတန်းစီအရင်ကြီးရလေဆို
ဆိုသူ့ဘာပဲလို့ဦးစားပေးလိုက်ပါမင်းနော် ဒါပြီးရင်ကိုစေးဖို့ထုတ်ပေးပါလေဒီပုံစံအတိုင်းပဲမင်းတို့အောင်နေရထားရင်ကိုစေးကြိုက်တယ်မလား ဟုတ်လားကြိတ်တော့ဟောကျိတ်တော့သိသိချက်ကိုမင်းမလက်ရတာဒီမှာကွာဆုချအောင် ကိုစေးရတယ် ဟာလေကနေမှာဆုချဘာကြီးချက် မင်းကိုရင်ထုတ်ပေးရစက်တာလေးကိုလေအန်ကယ်ရောကိုစေးရောမင်းအယောင်းဝမ်းတာမှာကိုစေးရ ငါပုံရလေဟိုမှာဟောကွာ မပို့ပါဘူးကိုစေးတကယ်ပြောတာ တကယ်ပြောနောက်တော့တိုးလို့ရှိရင်နာနာနေထိုးနော်ဒီဟာရက်ထိုင်လို့တော့ကြာနေအညောင်းမိနေဦးမယ်နော် ဟုတ်ကဲ့ပါကိုစေးရဲ့အော်ဒါကလေပြီးတော့လေအန်ကယ်ရောလာပါအောင်တော့ပြလိုက်မယ်နော် မင်းမြန်ပြန်လာနော်လောကပြန်လာမောမောဖြစ်လာ ကိုစေးရတယ် ဟဲ့ဒီဒါလည်းပြန်ခဲ့တာတော့ မင်းနေပါလို့လေထဲမှာလာဆောက်ဖို့ပြရတယ်မင်းပြောက်ကလေဘာလဲပြောတာအမှန်ကိုမရှိဘူးမင်းလေးကအဲ့လိုမမေ့ရောနေရဘူးကွာကဲပြောပါကိစ္စလဲလာအဲ့ဒီမှာတော့အန်ကယ်ကိုမင်းဝင်ထူတာလေ အော်အေးမင်းကဒါတွေပိုင်းလေးရတာပဲ ထဲရလားဟုတ်တယ်နိတစ်ထဲပဲဆိုလို့ရှင်လေကိုသေးဖို့ပဲဖြစ်ရမှာပေါ့ဘာဖြစ်လို့အန်ကယ်ဖို့ဖြစ်နေရတာလဲဟိုကိုသေးဖို့ကနောက်တစ်ထူမှာပါနိအခုအန်ကယ်ကိုရင်ထိုးပြရလေမမေလက်ပေါ်ကမဟုတ်သေးဘူးကွယ်တကယ်ဆိုကိုသေးဖို့ပဲဖြစ်ရမယ်ကိုသေးကမမေဘွားရဲ့အရေးကြီးဆုံးကြောင့်ကြားတယောက်ပဲဟာအန်ကယ်ကလည်းမမေဘွားတို့အရေးကြီးတဲ့သူတွေอ่ะဟာမင်းကရဘာကြီးလဲမင်းနဲ့စကားပြောတာအပြစ်ကြီးလိုက်တာကိုယ်တော်ပြီငါဘာမှမပြောတော့ဘာဖြစ်လို့လဲအန်ကြီးဘာလဲအန်ကဒီရောင်မကြိုက်လို့လား ဟောမဟုတ်ပါဘူးတမီးကြိုက်ပါတယ်မကြိုက်လို့မဟုတ်ပါဘူး ဒါဆိုလည်းဘာဖြစ်လို့လဲ ဩဟိုဇေတုဦးစားပြီးပြောတာဇေတုကမင်းမခင်မွန်းတယ်မလားအဲ့တော့သူ့ဦးစားပြီးတော့ဇေတုကလည်းကျင်းနေတာပေါ့ကွာ ဟာအန်ကလည်းဒါအန်ကကိုရင်ထိုးနေဆိုတာကိုလေကိုယ်ကလည်းသိပြီးသားကျင်းတတ်တယ်ပြီးရင်ကိုယ်သိဖို့ထိုးလို့တော့မမမေကအကြောင်းရေးထားပြီဘာတွေးနေလဲဟမ်ဟာနေမလို့အဲ့ဒီမင်းကြီးနောက်တစ်ခါနိုင်ငံခြားသွားရမှာမလို့စိတ်မကောင်းဖြစ်နေတာဟုတ် သိတော့ဒီလိုရတာပဲဒါနဲ့ကိုကြီးကတော့မှများလို့လည်းယူအောင်ယူနေတာပုံထူးစားနေတယ် ဒါဆိုဘာဖြစ်နေလဲမင်းစိတ်ထဲမှာတခုဖြစ်ကိုယ်ကြီးဘာဖြစ်လဲ ကိုစိတ်ဝင်နေဘာမှမသိမထားချင်ဘူးဆင်းနေမရှိအောင်ပုံပွင့်နေနေပြောချင်တယ် ပြောလေမင်းစိတ်ထဲမှာကြိတ်ပြီးစိတ်ညစ်နေတော့ပြဘာဖြစ်လို့လဲ အန်ဒီယာလေအန်ဒီယာမင်းနဲ့အန်ကန်နဲ့ရင်းနှီးသက်သာအောင်မကြောက်ဘူးထင်တယ်ကိုစိတ် ဘာဖြစ်လို့လဲမင်းနဲ့မောင်ဝင်ဟမ် ဘာမှမဖြစ်ပါဘူးဒါနဲ့အန်တီကြီးကမင်းနဲ့အန်ကန်နဲ့ဆက်တောင်ဆက်ဆံနေနေပါဘောမင်းသိတယ် မင်းကဘာပြောလို့လဲ မင်းအန်ကောဦးစားပေးပြီးတော့ဆွဲတာထိုးပေးရကိုစိတ်အသိပဲ ဟမ် ဟာမင်းကဆွဲတာပြီးတော့လို့အန်ကောတော့ဝတ်ကြည့်ခိုင်းတာအန်တီကသဘောမကျဘူး မင်းရတယ်မင်းချင်းဖြစ်တာလေမင်းနဲ့ကိုယ်ကြီးနဲ့သူ့ရဲ့သဘောတူလို့လက်ထပ်ပွဲသူ့စိတ်တိုင်းညာသူ့နဲ့သူ့ချစ်လို့ကိစ္စ ထင်တာမဟုတ်ဘူးကိုစိတ်သိကြပါလေအ
အန်တီကလေမနေ့ကမင်းကိုအခန်းထဲနဲ့တိတိကျကျမောင်းထုတ်တာပြီးတော့အခန်းထဲကတော့ချပြီးတော့အန်တီနဲ့အကန်နဲ့ရန်ဖြစ်ကြရတဲ့နဲ့ ကိုကူကြီးမမဝေးရမင်္ဂလာဆောင်ကတော့3-4 ရက်လောက်ပဲရန်ဖြစ်တာတွေ့ပြီးပါနောက်ပိုင်းလုံးဝရန်ဖြစ်တော့ဘူးမင်းကိုကြီးကမပြောတော့တော်တော်နားလည်းမရှိတာဘာဖြစ်လို့လဲမသိ မင်းကအန်ကောကိုကျမလေးချိုးတက်နေလို့တနာမိရတာဟိုမင်းတိုင်းတော့ဘာမှမဖြစ်နိုင်ပါဘူး ဖြစ်ပါဘူးမင်းပြီးတော့မမီးကိုမလိုလားတဲ့သဘောလည်းဟုတ်မှမထင်ပါဘူးမင်းခါလိုက်ဆိုလို့ရှိရင်မမဝေးရသူကိုယ်တိုင်လှုပ်ပေးကံပြီးပြည်သူပေးဆိုတော့အခုမမေကဝင်လို့ပြီးတော့သူနည်းနည်းတတိတောက်ဖြစ်သွားတယ်။အဲဆိုရင်ခက်ကလေးနေလာတော့မမင်းကိုရုံးတက်တာနော် ကိုစီရတယ်မင်းကအန်ကောကိုမေတ္တာစေတနာထားလို့ဥစ္စာအန်ကောပြုစုရင်လည်းမင်းကအချိန်လည်းဖြုံလို့ရတယ်ကုသိုလ်လည်းရတယ် ။ဟုတ်ပါတယ်မမင်းဒါနဲ့တချို့ကိစ္စတွေကြတော့ဘယ်လိုပြောမလဲမသိတော့တာတွေပါရှိတယ်မင်းကိုကကောင်းအောင်လုပ်ပေးပေမဲ့ကောင်းတာလုပ်ပေးပေမဲ့လည်းဘေးကနေမြင်မျိုးရှိရင်ဟုတ်အမြင်မတော်တာရှိတယ်လေမမင်းကကိုကြီးနဲ့မမင်းနဲ့ဟိုဒီကခဲုံနဲ့ခဲမဆိုတော့မင်းမလိုတဲ့လူတွေကမင်းကိုကြောက်ဆိုလို့ပါ အဲ့ခဲကိုခဲမဆိုတဲ့စကားကိုအန်တီကလည်းဖမ်းမှပြောရဲအခုကိုစီကလည်းပြောပြန်မင်းကြားချင်တော့ ကဲမကြဘူးမပြောတော့ဘူးကိုယ်ကလျှောက်ပေးနေတယ်လားဒီလိုကိုယ်လည်းဒီလိုပဲပြင်ပြီးဟုတ်တယ်အေးကောင်းတယ်ဘုန်းကြီးကဒီဆက်ရှိတာကိုဒီတင်တော့မကောမကောင်လဲစိတ်ချမ်းသာကိုချမ်းသာနဲ့နေနိုင်ကြပါစေကဲလက်အရောတော့ဒီလိုထိုင်တယ်တမီးရဲ့ပြည်နိုင်ငံကြောင်းလို့အပင်းရဲ့လင်းမမနေနော်တားရတယ်မသိဘူးဆုံးတယ်ဟုတ်ကဲ့ပါခင်ဗျာ တားပါလေတမီးကအမင်းတော်ရှိရင်တိကခုနပါပါသူကမြာမိတဆူလေးဆိုတော့အလိုက်တိုင်းနေတိုက်ချဘူးကွာသိကြပါမင်းတို့လည်းဘာမှသိဘူးကဲဒီပြပြလာနေနေတယ်နော်လူဆိုတော့သွားတတ်လာတတ်နေတတ်ထိုင်ကြရတာနောက်တစ်ခုကုမလေးတင်ပြီးတော့လည်းဇွတ်မလို့အဝင်းကျင်မှာသူကအမျိုးမျိုးရှိတယ်ကိုကျိုးလိုရဲလူရှိတယ်မလိုရဲလူရှိတယ်ရှင်းမိုးခွန်ကြီးကဲခွန်ကြီးဆိုရင်ပဲလူဆိုတာအဝေးပါလွတ်အောင်နေထိုင်ကျင့်ကြတာတယ်နော်သူနော်မှတ်တော့ကဲသားလို့ဒီခဏထိုင်ကြအောင်ဒီစားရတာတွေတော့သိနိုင်တယ်နော်အော်ကိုစီအတန်ဆိုင်နေနည်းနည်းလေးဝင်ပို့ထားပေးခဲ့နော်ပြီးတော့သူ့ကိုပဲအိမ်ပြန်ပို့ခံလိုက်တော့မယ်လေနော်ရပါတယ်ရုံးပြန်ပြန်ကိုလိုဝင်ချူခေါ်ဟုတ်ခိုင်းရရှိတယ်။နောက်နေ့စကားမျိုးတဲဆက်ရှိလို့လာခဲ့တာကိုစီ။မင်းလေးတောက်တယ်အေးငါလည်းမပြောဘူးဆိုပြီးတီးခံခဲ့တာပဲ။အခုငါလာပြီးပြောတယ်ဆိုတာကလည်းညီမပေါ်မှာနားလည်နိုင်လိမ့်မယ်လို့ယုံကြည်လို့ဆောက်ရမဝေးပြောရရှိတာတော့ပြောငါတူမကြမ်းတတ်ဘူးနော်အဲ့တော့မြင်သေးတယ်အခုမြင်နေမှနေပုံထိုင်တော့မဟုတ်ဘူးငါပြောရမှာငါပြောလို့ရှင်ငါအရေးမကြီးပါဘူးလို့ထင်လိမ့်မယ်အေးလေဒါလည်းနင်းနေစင်နဲ့အိမ်ကဲတဲ့လူမှမဟုတ်ပဲကိုမင်းပါလို့အသေးစိတ်တော့မပြောချင်ဘူးဟုတ်တယ်မျိုးကအကိုရနှစ်ရက်လောက်နေမကောင်းဖြစ်သွားလို့ရေမချိုးရတာနဲ့ငါရေဘက်တိုက်ပြီးလို့ပြင်တယ်အဲ့ဒါမိမိမအခန်းထဲထိဝင်လာပြီးတော့အကိုရအင်းကြီးချုပ်ပြီးအကိုရအဝတ်နဲ့ရေဘက်တွေပါတိုက်ပေးနေတာဒီစက်လာကြီးဟာဒါမျိုးဆိုတော့သူ့အနေနဲ့မလုပ်တဲ့ဘူးငါသူနဲ့ပြန်တော့ငါ့ယောက်ျားငါပြုစုပေးနေရတယ်လို့ဖြစ်နေတာတော့မဟုတ်ဘူးငါလည်းမပြောချင်ပါဘူးဟာရေဘက်တိုက်ပြီးတော့သူ့ရဲ့နှလုံးတွေကိုကြည့်ပြီးငါအရင်ကြောက်သွားတာငါယောက်ျားစောကန့်နေတာမဟုတ်ဘူးနော်အဖြည်းဖြည်းနဲ့မဟုတ်တာတွေဖြစ်လာလို့ရှင်သိခါနဲ့တမာတိနဲ့နေလာတဲ့ငါတို့မိသားစုတဲ့ငါစဉ်းစားတော့ငါအရင်ကြောက်တယ်တနေ့နေ့နင်းနဲ့တွေ့ရတဲ့အချိန်ကလဲပြီးအကိုကြီးကအမိကပြည့်စုံနေရတော့ဒီတော့အကိုကြီးကလည်းမကြမ်းပါဘူးဆိုပြီးအကျဉ်းသားကြီးပို့သွားတာလားဒါမှမဟုတ်ဒါမှဘာမှကြံလို့ရမဟုတ်ဘူးလေဒါမှမဟုတ်အုံနောက်သုံးပြီးစီးပွားတက်တာလားလို့ပါဘူးလည်းမပြောလိုက်ပါအကိုကြီးကမှတကယ်တတိစစ်
ကျွန်တော်ကပစ္စည်းဥစ္စာမှာရမယ်ကောင်မဟုတ်ဘူးလို့ မဟုတ်ပါဘူးစေတူရဲ့ဒီစိတ်မစိုးပါနဲ့ ဆိုတော့ရောက်ဒါရဲ့အမှန်တရားရဘာဝိပြောချင်တာကိုပဲ ငါအခုမှစပြောမှာတကယ်ပါငါတကယ်တော့ကွန်းဝယ်လာတယ်စားစိတ်ပြောလို့လေငါအဲ့ဒါမြင်တော့ဝယ်လာတာငါအကိုကြီးကိုကြားလိုက်နေတယ်အကိုကမင်းကိုပေးလိုက်ပါတဲ့မင်းကြီးအိမ်ရောက်လာပြီးတော့မှဒီဘာမှမဆက်ပေးရဘူးသူစိတ်မကောင်းနေလေကြာလာလို့ရှင်ကြီးတဲ့အချိန်လေးပို့စောကုန်မှာဟာအဲ့ဟောင်ငါကြောက်တယ် ဒါဆိုရင်လုံးဝတစ်ခုပဲရှိတော့ဘူး ပါလေ ကျွန်တော်ကိုကြီးနဲ့မမဝင်းကိုပြောကြရလို့ရှိ ပြောမှလည်းငါကြီးက ကျွန်တော်တို့နေနေနဲ့အိမ်ခွဲနေကြရင်ကောင်းမှာလို့ ဒီမှာအားလုံးအဆင်ပြေနေတာနဲ့မင်းဘာလို့အိမ်ခွဲနေကြတာတော့ အဆင်မပြေလို့မဟုတ်ပါဘူးလေကျွန်တော်တို့ကလည်းကိုယ်နေရာလေးကိုဖြစ်လာပြီဆိုတော့တက်တက်လေးနေပိုကောင်းမှထင်လို့ ဒီနေ့ကမှမပြရပါလားကိုစိ ဟုတ်တယ်မမီးကကိုယ်မပြောဖြစ်သေးတာဒီလိုကိုကြီးကမင်းတို့လည်းအခုဆိုလို့ရှိရင်ချမ်းဆောင်နေပြထားတာလေအဲ့တော့ကျွန်တော်တို့အဲ့ဒီမှာပဲတွားနေလိုက်မယ်ဒီမှာအကိုကြီးနဲ့မမဝီကြီးတော့ကအလိုသမားတွေလည်းအလုံးလောက်ရှိနေတာပါစေတုဟုတ်ကဲ့ပြောပါကိုကြီး မင်းဒီမှာနေရတာမလွတ်လပ်တာစိတ်ကျဉ်းတို့ကလည်းရှိတာ အဲ့ဒါအင်္ဂါဘာမှရှိပါအောင် ဟုတ်ပါကိုကြီးတခြားထူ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 းတော့ဘာမှမရှိပါဘူးကျွန်တော်ကိုယ်ကဒီတန်လေးနေချင်းစိတ်ပေါက်လာလို့ပါ အေးမင်းတီးတီးကအိမ်ခွဲနေကြတဲ့ခိုင်လုံတဲ့အကြောင်းရှိရင်တော့မဆိုလိုဘူးပေါ့ကွာအားတော့မှမရှိဘဲနဲ့ပြောရှင်စီးလုံးနေပြီးမှအိမ်ခွဲနေမယ်ဆိုတော့မကောင်းပါဘူးကွာငါသဘောကတော့ဒီနေတိုင်းပဲဒီမှာပြောရှင်ဆက်နေစေချင်တယ် ဒီနေ့လည်းဒီမှာပဲနေချင်တယ်ကိုစိ မင်းကကိုယ်သမီးလေကိုနေလို့ပြည်နေတဲ့နေရာမှာမင်းနေရပါဘော ပြီးမင်းကလေးဘာမှမပြောတော့ဘူးလား ဘုရားဘာကြောင့်မှမသိတော့ပါကိုစိဒီနေ့လည်းဒီမှာစိတ်နေမှာပဲဖြစ်မယ်အဲ့တော့ပေါ်လာရတဲ့ချက်ပြီးတော့မင်းကမှရတယ်ရှိသေးတယ် မင်းကဘာဖြစ်လို့လဲ မင်းကနောက်တစ်ခါအန်ကမင်းကြီးကြမှာကြင်ရမလို့မင်းမပုံရှိနေပြီ မင်းတကယ် ကိုပြောနေကြမို့လားသိကြတယ်ကိုရှိနေတာတခါကြောင်ရှိနေပြီ ကိုကြီးအဲ့လိုလေးတွေကျွန်တော်အိမ်ကြောင်းနေမဖြစ်တော့ဘူးကျွန်တော်ကအလုပ်လုပ်ကြည့်အိမ်မှာလူတွေလည်းဖြစ်တော့ကျွန်တော်စိတ်မချဘူးကျွန်တော်ဒီမှာနေတော့ ဒီကွာအကောင်းဆုံးပေါ်ဒီလေးอ่ะပြောရှင်အားလုံးဒီမှာပဲဆက်နေမယ်အဲ့တော့ဘာမှမလုပ်တော့ဟိုတို့အားလုံးကဝိုင်းပြီးတော့ brain bike ထဲမှာရှိတဲ့ကလေးကိုကြည့်လိုက်ကြဟုတ်ကဲ့ ကောင်းတယ်ဒီကောင်းတယ်ကောင်းတယ်ဒီမယ်
စီလူကလည်းမအားဘူးအဲ့တော့ကိုကြီးခဏတချို့တော့ပြင်ထွက်ရလိမ့်မယ်ထင်တယ် အော်တော့မင်းလည်းကိုရဲ့ ဟောလေဟိုမွေးရမင်းကလည်းဘွေးကနေဖားကနေဆိုတော့လေကလေးတဲ့ပစ္စည်းပါလေများဝင်ကောင်းမလားလို့ တချို့အရေးရှိတယ်ကိုရဲ့မမွေးခင်မှာအဲ့လိုပစ္စည်းကြုံဝင်ရအောင်ဘယ်မှာလုံးရတယ်တဲ့ မွေးရဒါဆိုမရှိတော့ဘယ်လိုရပါလဲဘင်းတို့ကခါတော့တိုင်းဓာတ်ရည်ဖြတ်နေတာကလေးမှလည်းပြည့်စုံမှရှိရလားမသိဘူး အကိုကြီးသူ့ရဲ့အခွင့်အရေးထားတာအကိုရဲ့မှာကြမလို့ ဟုတ်ပြီမင်းကမကြည့်ရတော့ဟမ် အကိုရဲ့မှာနေရတော့ကိုကြီးရောဒါကိုကြီးကိစ္စလားအကိုရခဲတယ်ခဲလို့နေပါလားသူ့ရဲ့အခွင့်အရေးကိစ္စကအကိုရဲ့မှာကြမလို့ကိုရဲ့ကျမ်းမာလည်းမဟုတ်ဘူး ဟာကွာမင်းဘာဖြစ်နေတာမင်းကိုကိုကြီးစတော့ထင်ကြီးခဲ့တာသဘောကောင်းနားလည်တတ်တဲ့မိန်းမတာဝန်ကြီးစေနာကောင်းတဲ့မိန်းမကိုထင်ကြီးခဲ့တာဒီလိုမှမင်းကဘာကြည့်ရှိလို့မင်းတော့ဘောကနေကထွက်ရလေပြီ ဟာအကိုကမင်းရောကတက်ပြီးနေတဲ့တော့တက်မှာကြီးလားဟမ်ကိုကြောက်ကြပဲချားနေမှာတယ်ဘယ်လိုလဲနေရောတက်မှာဒီတိုင်းကြည့်ရမှာလားကိုရဲ့ ဟာမင်းဒီလိုမျိုးမျက်စိနောက်တော့မင်းမျက်စိရှိလိုက်ဘာဖြစ်မှမလို့လဲမျက်စိရှိလိုက်ပါလား ဒီလိုမှမဟုတ်ဘူးကိုရဲ့စိတ်ကနောက်တော့အေးရအောင်နောက်ရပြီလား တော်ပါတော့ပါမပြောပါနဲ့တော့ကိုယ့်ကိုစိတ်ကြည်မှုရတယ်ဘယ်လိုမှမသိခက်တယ်ပြီမင်းတို့မင်းမတွေရတယ်တော်တော်ခက်တယ်ကိုယ်စိတ်အခက်မသိလို့ဖြစ်တဲ့ဒီလိုကိစ္စကိုတော်တော်ပုံပြီးချက်နေတာဟမ်မင်းတွေကရိုးတယ်လေကွာခဏမှလည်းရိုးတယ်အင်းကြီးမျိုးလေးလို့အခုလိုမျိုးဖြစ်နေတာဖြစ်နေတာ ဟာဒီလိုရိုးတယ်ဟုတ်လားကိုဖြစ်လေဒီလိုမှမဟုတ်ဘူးအာသူကမသိရတာကိုကြီးကအဖတ်ပေးနေတာဟုတ်သူကမသိတဲ့ဒီအလူပဲလေးလေးအပေါ်ကအဖတ်ကြီးဖြစ်နေတာဟုတ် ဟာဝိသူတို့ပြောပါဒီဘယ်လိုပြောရလဲ ပြောတယ်ရတယ်စာပြီးပြောတာလည်းမလို့ရှိနေတာဟုတ်လားဒါပြီးမှတော့ပါမှာကြီးလို့သိနေတာမဟုတ်ဘူး တော်တော်ပြီတော့မင်းဘာဆက်လက်ကြောင်းလဲငါမင်းမျိုးချစ်တန်လို့ကြည့်အဲ့ဒါငါတူကြီးအချင်းကြီးရောက်လို့ကွာ အကိုကြီးကမမဟုတ်တာဒါဘယ်လိုမှတော့ခဏလေးဖြစ်တယ်ဆိုတော့အားကြောက်ရတယ်ကိုကြီးဒီလိုရတယ်အကိုကြီးရဲ့နေမှာအကိုကြီးရဲ့နေမှာအဲ့ဒါကိုကြီးကတော့မလဲ တော်ရင်ဒီဆက်တော့ငါကြားရတော့နော်မင်းပြောနေလို့လားဆက်ပြောငါပြည်လာမင်းရဲ့ဆက်ပြောဟာဒီမှာတော့ဆိုးလာကိုကြီးကခေါ်ချင်တာကိုကလည်းလုံမဲ့လာစီချင်တာအကိုကြီးပြန်ထဲမှာသူတို့ထားခဲ့တာနော်အဲ့ဒါထားခဲ့တာနဲ့ညီမျှဝင်နန်းနေလည်းမရောဘူးကိုကြီးရဲ့ ဟုတ်ပါပြီစိတ်ချဝေးရ
ပြီးတော့လေကိုထူးထူးနောင်ဖြစ်နေပြီဆိုတော့အပေါ်ထက်အောက်ဆင်းရတယ်လုံနေနေအောင်နော်ပြီးတော့ထုတ်လို့မရလည်းမနေနဲ့ကိုကြီးရဲ့ ဟုတ်ပါပြီဝိရေစိတ်ချလက်ချတော့ကိုကလေးကြနေတာ ခလေးမဟုတ်လို့ကိုကြီးရဲ့ခလေးလာဆိုလို့ရှိရင်ကျောင်းသားကဘင်းလို့ချလိုက်ရုံနဲ့သိရလား ဟုတ်ပါပြီဝိရေကဲအေးပြီးသွား ဟဲ့ဘာလို့လဲဟုတ် ဟုတ် ဘာလို့လဲဆိုတော့ဒီရဲ့ဒီရဲ့ခိုင်းလာရေးနာလား ဟိုဒီ ဟဲ့ ဟိုမှာကျွန်တော်ခါနဲ့စောင်းယူဖြူဖြဲဖြစ်နေနော်အဲ့ဒီစောင်းကိုကျွန်တော်ရှင်းလိုက်ပြီ ဟုတ်ကဲ့ကျဲ အာ ဟုတ်ကျဲအဲ့ဒါလည်းသိနေရှိပါလေလို့လည်းနော်ဟုတ်ကဲ့နည်းနည်းတော့ပြီးတော့ဆက်လိုက်ရင်ဟောဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ ရအောင်လို့ဒီရရင်စိတ်ခံသွားကြတယ်ဟုတ်လားအဲ့ဒါကဘာလို့ခုံးမဆက်တော့လဲဆက်ပါလေကိုကြီးကကိုကြီးဆက်တယ်လေကိုကြီးရှိဘူးပြင်းထွက်သွားတယ်အဲ့ဒါကလည်းမဆက်လိုက်ရလားဟုတ်ဆက်ပါလေဒါရဲ့ခင်းကလည်းမအားဘူးဒါရဲ့ဒီကောင်အဲ့ဒီကျွန်တော်လိုက်တော့လားအဲ့ဒါဘယ်လိုက်ကြမှာလဲအရင်ပြလေစိတ်ကမ်းမှာပေါ့အဲ့အရင်ပြနေတဲ့စိတ်ကမ်းမဟုတ်ဘူးဒါရဲ့အဲ့ဒီစိတ်ကမ်းကလေဆရာဝန်မရှိဘူးဆိုလို့လေဟိုဒီရှင်ပြန်လာတော့ကြတယ်ရှင်ပြန်လာစိတ်ကမ်းဘယ်စိတ်ကမ်းလဲအဲ့ဒီစိတ်ကမ်းကိုလေပြောရတယ်ဘယ်လိုလဲမမမိလိုက်ကြတာရဲ့လို့ပြောပြီ။ရှင်တော်ကတော့စိတ်ကနေအများကြီးကျွန်တော်ကဘယ်စိတ်ကလိုက်သွားမှာလဲ။ဟုတ်ပါရဲ့ဒါရဲ့အဲ့ဒါဒုစိတ်ပြပါဒုစိတ်ရဲ့ထူးပူပြီးတော့လေအမှတ်မိလိုက်လို့ပါဒါလေးရဲ့ဒုက္ခပဲလိုက်တော့လမ်းမှာတစ်ခါလွဲလို့မယ်ဘယ်လိုဖြစ်တာလဲ။အော်ဒီလိုလေစာဒီလိုနဲ့သွားရှင်းနေလေအဲ့လာရဲ့ဆိုပြီးခါရပူလာလဲသွားတာ။ဘယ်လိုလုပ်လဲကွာငင်းနေပါလို့ပြောလို့မရဘူး။မင်းလေးခိုင်းတာလို့ဆိုတော့သိလို့ပါကြအကိုကြီးလည်းပါပါတယ်အကိုကြီးလည်းပါပါတယ်ဘယ်လိုဖြစ်တာလဲစာကြည့်ကားကိုရှင်းလဲမိမလေးနားရဲဆိုပြီးတော့စိတ်ကောက်ပို့ရတာလေစာကြည့်တယ်ရှင်းတယ်နိမင်းကလည်းအဲ့စာကြည့်တယ်ရှင်းတာပဲရှင်းတယ်နိစာအုပ်တင်တယ်အမြင့်ကြီးပြည့်တယ်လည်းပြည့်ရမဟုတ်ဘူးအဲ့တော့ခုံမတက်လိုက်ဆင်းလိုက်နဲ့အဲ့ဒီဖိုင်ကြီးရဲ့အရေးကြီးရတယ်ဆိုတော့မသိဘူးလားဟုတ်တယ်ကျွန်တော်လည်းတော့စိတ်ရှိပါတယ်အိမ်မှာဒီလိုလူတွေရောဘယ်သူခေါ်ခိုင်းလို့ရမလို့ဆိုတော့ကောင်းကြည့်ပါမသိဘူးကောင်းမရှိတာမဟုတ်ဘူးမသုံးတာ
နော်ငါလည်းနေရာကမှတာစစ်တာပြီးတော့ဝေကြောက်လို့ငါလည်းမပြောချင်တော့ဘူးပြောရလူကရှက်လာရဲ့သိလားကိုကိုကြီးကိစ္စဆိုလို့ရှိရင်သူပါမှာသူကိစ္စဆိုလို့ရှိရင်ကိုကိုကြီးကပါလိုက်ရမှာငါမပြောချင်ဘူးနော်ငါမပြောချင်ဘူးအခုလည်းဆက်လို့လာတာမှပါသွားတယ်လို့ရှင်တော်ဝင်ပါလေအဲ့ဒီအမြင့်တက်လိုက်ဆင်းလိုက်ကိုယ်လိုက်ဆန့်လိုက်တဲ့အချိန်မောင်းများစွာဆရာဥစ္စာနည်းနည်းလေးပါအန်ဒီရဲ့သိနေလေးရအောင်ဟမ်အချိန်20လောက်ကမှနည်းအလေးလို့သတ်မှတ်လို့ရမှာဟဲ့နည်းနည်းရဲ့စားတော့ကလည်းသူ့ကိုလေးချိန်နဲ့သူရှိတာလေဟုတ်တော့ပဲမဟုတ်ဘူးဘာပြန်လို့ပြောလဲသူကလူကြီးသူကပိုသိတယ်ကိုယ့်ကိုယ်လည်းသိပေါ့ကိုယ်လေးချင်းတိုးနေလို့တော့ရှင်းရှင်းနေရပါဘူးခုံပေါ်တက်လိုက်ရှင်းလိုက်ဟိုလိုလိုက်ဒီဟာလိုလိုက်နေနေဒီ9လောက်ရှင်းရှင်းနေရပါကိုယ်ကလေးတော့မရှင်းနိုင်ဘူးလားနည်းရှင်းရပါလေကိုကြီးအခုဆက်တယ်ဆိုတော့မစားဘူးခလေးအောက်နဲ့စားရတယ်မင်းမဆိုင်တယ်လည်းစားရတယ်ဒါတော့ကိုယ်ကလေးတော့ပဲရှောင်းလိုက်ရှောင်းစားတဲ့ကောင်စားရပါဘောနည်းနည်းအခုဒီလောက်သွားလို့လည်းဘာမှလည်းမဖြစ်ဘူးနော်သွားလို့မှတော့အကျိုးမရှိဘူးတော့ဘိုင်းကပြုတ်ကြသွားမယ်ထောက်လာရောက်လာပြီဘာတစ်ခုမှအဖြစ်မခံနိုင်ဘူးအခုဖြစ်တော့အားလုံးပြုတ်ကြရောက်ကဲပါဘူးမင်းတို့ကနေမကောင်းဆေးရပြန်လာတယ်ခကြီးအင်းလည်းတော့ပြောပြီးပေါ့ရင်စီးစုကြတယ်။ဘာမှမဟုတ်မင်းဖြည်းဖြည်းပြောင်းကြတယ်ရတာပဲကွာ။တော်အေးစီပြောများပြီ။သူကနောက်တော့ဒီလိုကျမှဒီလိုမျိုးလုပ်ကြလားလုပ်ကြလားသူသိရပါတော့။မင်းကအန်တပြောက်တဲ့ပြန်မှန်းမှာသူလိုဝမ်းကြည့်ရောဆို။အဆမအကိုကြီးကိုလည်းမဟုတ်တာ။အကိုရအောင်လုပ်စီရလား။အဲ့ဒါကအလုံးမရှိလို့ရှာတာ။အလုံးမရှိလို့ရှာတာမဟုတ်ဘူး။မနေ့ကတော့ကျွန်တော်တို့ချပြီးပြန်ပြီးထည့်နေတာ။အကိုလုပ်ကြလားခေါ်ခိုင်းရမှာလားမလို့ခေါ်ခိုင်းရရတာပဲအဲ့ဒီအလုပ်ကတိကျအောင်လာတာမှနေဒီပိုင်းနဲ့လုပ်ကြပါဒီကိုလုံးနေတာတော့မြို့ဘယ်ကကူလို့လဲကူမဲလို့မရှိလို့တူရောက်ဘူးလားအစ်စ်လားကွာဝကြီးဟာအကိုကြီးဘယ်လိုခေါ်ခိုင်းရခိုင်းရတယ်ငါအကိုလည်းစောင့်နေကြမလို့ဒီပိုင်းနဲ့အဲ့ဒီအလုပ်နဲ့မတက်တော့လို့ကိုယ်ရင်ကိုယ်ဝင်တော့ပြောနေတာကဲတော်တော့ကွာမင်းတို့သူ့ဘယ်လိုကြီးဆိုင်ဒါလည်းစင်လားအကိုကြီးပြောကြလို့ပါသူ့ကတော့ကြီးဆိုင်မင်းတို့ကလေအပြင်အပြန်လာလူအမောပြောင်းမလို့ခွနဲ့အမောဆော့ဆေးလို့ကြခင်းမလေးဘယ်ကနာလို့ကောတော်တော့ကွာဒါတည်းလားဟုတ်ဒီလိုလည်းဒီနေ့ဆက်ကနာလိုက်တယ်ဟာဒီမရှိလို့လေဒီနေ့ကြီးလို့တော့ဗျာငါတော့ဆက်ရှိတယ်။ဒါကဥမ္မာကိုဒီလိုလိုက်ချက်ပြီးတော့ဟာ။ရှိလို့လေ။ဒီတော့ပြည့်လို့လေရည်ခွဲလာရရှိဌာနဆိုင်ကြီးတို့လည်းပါလာတယ်လေ။အချင်းတွေလည်းကြိုးတော့ဟော။ဟာညအားလုံးလည်းတွေ့တာပြတာပဲဟာနည်းရတယ်။ကျွန်တော်အားလုံးလည်းဟုတ်တယ်လေ။ကျွန်တော်ပြန်အထူးမှန်ကြာစိတ်မရှိတော့တာ။ကျွန်တော်လိုက်ရတဲ့ကျွန်တော်အကုန်လုံးလုပ်မောင်းရဘေးကတိုင်းချင်းနဲ့ဘေးကနေကြည့်ရုံပဲ။အေးလေ။အဲ့ဆိုရင်လည်းရရမှာပေါ့။တခြားတခြားတော့မရှိပါဘူး။ဒါကလည်းအဲ့ဒါနဲ့ပတ်သက်တယ်ဟာဘုံကြီးတော့ဒီစီပြောတာဟုတ်ပြီလည်းတော့ဆက်ကြည့်လိုက်ဘာပြောအောင်လို့ဘာပြောအောင်ဆိုတော့ဒါတရားကကြားနေအခုဖြတ်နေရလို့ရှိရင်နည်းနည်းပြောလို့ရအောင်ပေါ့ဒီဆောင်ဖတ်တယ်ဒီအဲ့ဒါကျွန်တော်ဖတ်ကြည့်လာအောင်နော်ဟုတ်ပြီဟိုမကြားလိုက်ပါဘူးကျွန်တော်အားရတော့ဆောက်နေလိုက်အေးပါနောက်တော့စားလို့ကြံခဲ့တယ်ဟာဟုတ်ပြီဒုက္ခပြန်ခဲ့လိုက်ပါဦးဒါတော့ဆင်းရပါမယ်အော်ဟုတ်ပြီနေလည်းမတယ်နော်တော်တော်အကိုရပါတိကန်နေမေအောင်ပါကြည့်ရမှာပဲလားဟုတ်ပါဘူးဟ
ကြည့်ပြီးတော့ကိုတချမ်းလေးဖြတ်သွားတဲ့တူကျွန်တော်ဝိုင်းဝန်းတက်နေတယ်မှာဘူးဆက်ကြတော့မဟုတ်ဘူး ကို
ကိုကြီးတို့သိချင်အောင်ငါဘာလုပ်ပြီးလို့ဘာလို့ဖြစ်နေပါလဲငါတို့သိချင်တော့ဘယ်လိုချက်ရအောင်မသိရောဟာဟုတ်ပြီပါလို့ဟုတ်ပြီပါဟာဒီကိစ္စမှာလည်းကြည့်နေတယ်ငါတို့ကိုကြီးဖုန်းဆက်ပြီးခေါ်ပေးမယ်လေဆက်နေစမ်းတော့ဟုတ်တယ်ပါဟာကိုကြီးကအဲ့လိုရက်တဲ့တူမဟုတ်ဘူးဆိုတော့ငါတို့သိပါရဲ့Angga ni nak kau nanti kau. Mungkin nama Angga kau. Angga dia tu ayah dia pun mati dah. Angga wajah siapa? Angga tu siapa? Nak yang pun sampai ni. Ini ni hak yang mati dah. Yang pernah kau cakap tu yang mami. 你咋买回去毛来的？给我哈，俺那个没地方呢，你看嘛，看到你们这里来吗？啊，这样吧。
အခန်းကိုထူပြောင်းလာတယ်လို့နင်ထင်တယ် ငါ့ကိုမိတ်ဆွေလား အေးမိတ်ဆွေဟောင်းကြီးနေမှာ ဟမ်မမကိုခံပြောင်းနေတယ် မပြောင်းတော့ပါဘူးဟာငါလည်းတည့်ရနေနေစဉ်းရမှာပဲသူလည်းအခန်းကျန်းနဲ့ပြောင်းသွားမှာပါမင်းကြီးနိုင်ထားတာဟုတ်ပါမှာအခန်းအားမရှိလို့ဒီဘက်မှာထားရတာလေမင်းဖြတ်ကြလို့ရှင်ဝိပ္ပိလူတန်းပြောင်းဆင်းမှုရှိတယ်ဆင်းနေတယ်ဆင်းနေနေဟာမလည်းကင်းဆိုင်တော့အဲ့ဒီတည်းပြလာပြီဟာမလို့သေးဘူးဘိုက်ကနာနေပြီလို့ပြောတယ် ဘယ်လိုကြည့် မင်းကဒီတကားဖွင့်လာတာအဲ့ဒါသူတို့အဆူနေလိုက်တယ်သူ့တူနေကြနေလို့ငါတို့စုံတန်းချခိုင်းလိုက်တာသူ့တူနေကြနေကဒါပုတ်တယ်ငါဒီဘက်မှာရှိနေတယ်ဆိုတာသူလည်းသိမှာပါကိုချစ်မင်းရဲ့ဆိုင်တယ်မင်းတို့ကြေးအေးချင်းမကြေးအေးချင်းမင်းမပတ်သက်ပြရစီမင်းကနေမဆုံးဖြတ်မလေးမတရားနဲ့ပဲဖြေပါပဲသူကငယ်သေးတယ်လူဆိုတာနေတော့ကတော့ဒီချိန်တစ်ခါမားရကြတာပဲအဲ့ဒီအမောင်းတက်တုံးထက်ခါမှားသွားမယ်လို့တော့ပြောလို့မရဘူးပေါ့ကျွန်တော်ပြောတော့ဘာလို့လဲသူတော့မကြည့်ကြပါနဲ့အရင်ကြည့်တယ်ဒါမှကြည့်လိုက်ပြီးတော့လည်းသူ့ကျွန်တော်ချက်ချင်းခွင့်လိုက်ရင်ကျွန်တော်တော့ကြည့်တယ်ငါတွေစိတ်လိုက်မှန်ပါနဲ့သူ့အိမ်မောနေနှိမ်ချခဲ့တာငါတို့မားရီထင်တယ်ဟာသူတို့နှစ်ယောက်ကိုကြည့်ရတာလေရိုးသားကြပါလေ ဒါမှမပြောအောင်ကျွန်တော်တော့ဘာမှမလုပ်ဘူးကိုစစ်တီ ဘာလို့လဲ မင်းကဟိုက်ပေါ်နေရမှာအဲ့ကျွန်တော်လည်းထုတ်တယ်ဘယ်လိုလဲကိုယ်အဲ့ဒါဆိုရင်မင်းတို့ထုတ်ပြရတာဟဲ့ခရက်တယ်မင်းတို့ရှင်မင်းတို့ပြောရမှာပဲနော်တူတူမျိုးထုတ်တဲ့အချိန်မှကြာရင်ကိုယ်မဟုတ်ကြဘူးအော်ဒီဟိုတော့ပြောချင်နေတာလေတကယ်တော့ရောင်းလို့ပြောပါတယ်မလည်းမလာဆိုလေးမှာမ
我爸。ပြီးတော့လည်းအကိုနဲ့သူဘာမှမဖြစ်ပါဘူးဆိုတဲ့အကြောင်းနဲ့သူကငါ့ကိုတက်တာဆိုတယ်ဟုတ်ကဲ့ငါ့ကိုပြောတော့နင်ကလည်းကျုံရတော့မဟုတ်ပါဘူးသူပြောတဲ့အကြောင်းကိုငါညှို့ပြန်ပြော你做在哪里？你哪里啊？我看见你啊，你家这家帮哪里的呀？可怜呀，怎么没学的？我是。你怎么知道？ပါလာလို့မင်းကမင်းကိုစွန့်ပြလိုက်တယ်ခင်ဗျာပြပိတ်သေးတော့ကိုမင်းကစိတ်တော်တော့ကိုမသိဘူးကိုမင်းမအကျင့်ဆောင်လိုက်တော့အယုံကြည်ကင်းမဲ့ပြီးနှစ်ပိတ်ရက်ဆက်တဲ့ကောင်ကလေးကလာကြည့်လို့ရဟမ်လားဟမ်တော်တယ်လားကွာကျွန်တော်ဒါမဟုတ်ပါလေဒေါသထွက်လာကျွန်တော်တို့ကပါဦးကအခုမှရောက်လာဘာဖြစ်ကြလဲဆိုဦးမမသိဘူးစိတ်ရမအကူသိရဲ့မင်းသိရတယ်ငါပူသိတယ်ဒါကြောင့်ဟိုကစိတ်ဆုံးနေတာ我这里边没把你发上去，哎，我那现差的，我现在不可能没家务，现在嘛就那现在我那个，对对，把你现在就那个办了干嘛？那这东西那么不得了，哎，你把撇开来说，我们没有吧？我过来，我们现在没有钱，我都没有多少钱嘛？我们你没有俺对的，哎，那个免税啊，没有对我那么拍他，哎，把撇来，这你啊，地讲啊，阿龙讲多讲，对吗？免税啊，没有拍他那么高。နားမယ်ဆိုတော့နားလို့ရတယ်မှတ်ထားပါခင်ဗျားပြီးပြီပြီဟာဒီတော့ကိုစိတ်ကိုထိန်းကြမှာဦးလင်းအောင်ဒီလိုစကားမျိုးပြောရဲဆိုတာအကြောင်းရှိရမယ်မင်းရဲ့အဖေတရားအနေနဲ့ဒီလိုစကားမျိုးလက်လွတ်တဲ့ပြောတာမဟုတ်ဘူးဆိုရင်ရှင်တို့မှာဘယ်လိုအကြောင်းတွေရှိလဲဘယ်လိုမျိုးဝတ်ချက်တွေရှိလဲကျွန်တော်ရှင်းပြပါဆောင်းလေးအဲ့လိုသင်ရင်သုံးသပ်ကြည့်တာသဘောကျအဓိကခမည်းကြောင့်ရဲတော့ဘာမှရှင်းရအောင်မရနားလေလားဒီလိုရတယ်ကိုယ်ကကိုယ်ဘလောက်ချစ်ပြီးချစ်တယ်ဆိုတော့သိဖို့ကောင်းတယ်ဒီလိုဘလောက်ပဲဆွဆွဟိုမင်းမဘက်တော့ရက်တည်တယ်နည်းဦးလေးစကားလို့လည်းလို့မပြောနဲ့လေအဲ့ဒီတော့ကိုယ်ကြီးကမင်းနဲ့ဖက်နေတော့မျက်စိနဲ့ဆိုမြင်ရပြီးတော့ခွဲရတဲ့နေရာကြီးဦးလေးကပြောသွားလိမ့်တယ်ဒီကလေးကကျွန်တော်စီကိုကိုကြီးပြီးပါတယ်တဲ့ဘာလို့ပါတယ်လဲဒီလိုပါတယ်မြစ်ကိုလိုပါတယ်ကောင်းတယ်ကိုပါတယ်ကိုဒီအတားနေလမ်းမှာ
ဒီကိစ္စကိုအကိုကြီးတတိပြန်လေလာလို့ရှိရင်အားလုံးမျက်နှာစုံနေရှင်းတယ်လို့ကျွန်မဆုံးဖြတ်ထားပါတယ်ဒါပေမဲ့အကိုကြီးကသမီးမရတယ်ဆုံးသွားခဲ့တယ်ကျွန်မဘာမှမသိတဲ့ကိစ္စတခုကျွန်မရဲ့အမြင်အရဆုံးဖြတ်ခဲ့ရတာအဲ့ဒါကျွန်မလွန်တယ်ဆိုလို့ရှိရင်လည်းသမီးကဘာဖြစ်လို့ရှင်းမပြတာအဲ့ဒါခဏတော့ကြောင်းခဏကြောင်းကျွန်မကြောင့်ဟုတ်တယ်ကျွန်မသားဆိုလို့ရှိရင်ကျွန်မသိချင်တယ်ဘာလဲကျွန်တော်ဒီကိစ္စကြီးတစ်သက်လုံးဖွင့်ပြောတော့လို့ဖုန်းရထားတာခုတော့ဖွင့်ပြောရမှာကြာပြောပါဒီကလေးမှာဇီတုရဲ့ပြေရောမင်းဆိုရဲ့ပြီးတော့ပါတယ်ဆိုဟုတ်တယ်လေပြောပါဘူးမင်းကမင်းဆိုရဲ့သူ့မအရင်กว่าတော်ဘူးမသိအောင်မင်းဆိုရဖုန်းရထားရဆိုမဲ့ဇီတုကတော့ကွာမင်းဒီကိစ္စသိရတာနဲ့မစင်းသားမိရတော့ငါလုံးဝအော်တယ်မင်းဆိုအသက်20တုန်းကသူ့ညီမနှင်းနှင်းဆွေအင်္ဂါဒရိုင်ဘာနဲ့ခိုးရလိုက်ပြီးသွားတာမြင်လဲသိမှာပေါ့ကွာနှင်းနှင်းဆွေကသူ့မိဘတွေကစိတ်နာပြီးတော့တမီးဖြစ်ကနေပြီးတော့အမှုဖြတ်ပစ်လိုက်တယ်နှင်းနှင်းဆွေကလည်းသူ့မိဘတွေကသူ့တကယ်အမှုဖြတ်လိုက်မှန်းသိရောသူ့မိဘအိမ်ကိုသူမပြန်တော့မင်းဆွေကတော့ငါ့ကိုတိတ်တိတ်ကလေးသူ့ညီမကိုလိုက်ရှာခိုင်းပါလေကွာငါလိုက်ရှာပါပဲဒါပေမဲ့ငါနှင်းနှင်းဆွေဘလို့မှငါရှာလို့မတွေ့ခဲ့ဘူးတနေ့မှာတော့နှင်းနှင်းဆွေကငါ့ကိုလူလွတ်ပြီးတော့ခေါ်ခိုင်းတယ်ငါလည်းလိုက်တော့နှင်းနှင်းဆွေကမမမချမ်းဖြစ်ပြီးကိုယ်လုံးကနေအချိန်ရောက်နေပြီသူ့ယောက်ျားလည်းဆုံးသူကလည်းဆုံးကနေဆိုတော့သူ့သမီးလူမမယ်အရွယ်လေးကိုငါ့ကိုမွေးသားကိုအပ်လိုက်တယ်ကွာပြီးတော့သူ့ဝတ်တဲ့ဗရမ လက်စုပ်လေးကိုလည်းငါ့ကိုပေးလိုက်တယ်ခလေးကိုမင်းဆွေနဲ့သူ့မိဘတွေစီကိုစိတ်နာလို့မပို့ပါနဲ့လို့ငါ့ကိုသူမှားခဲ့တယ်ငါကမင်းဆွေစီကိုငါပို့ချင်တယ်ဒါပေမဲ့နှင်းနှင်းဆွေကိုငါဂရိပေးထားမိခဲ့တဲ့အတွက်ငါမပို့မိခဲ့ပါဘူးကွာဒီကိစ္စကြီးကြာလဲကြာခဲ့ပါပြီငါနင်းနဲ့အရွယ်ရောက်လာတဲ့ခါကျတော့ဖွင့်ပြောတော့သူ့ရဲ့ပေးသားရင်သူ့ဘာကြီးနားမှာနေပြီးပြုစုပြရစီဆိုတော့ ਨੇ ငါမင်းဆွေစီကိုပို့ပေးခဲ့ရတယ်အခုတော့ဇေတုနဲ့မင်းနဲ့အေတောင်ကြပြီးတဲ့နောက်မင်းကသူ့ရဲ့လက်စုပ်ကလေးကိုထုတ်ရတာမင်းဆွေကတွေ့ပါတယ်အဲ့ဒါမင်းမရှိတဲ့အချိန်မှာအဲ့ဒီလက်စုပ်ကိစ္စလေးကိုမင်းဆွေကမြည်တဲ့အခါမှာမင်းကသူ့ပြမအရင်ကသူသိသွားတယ်ပြီးတော့သူ့ညီမလေးကလောကကြီးမှာမရှိရဘူးဆိုတာလည်းသိတော့ဝင်တာလေးဖြစ်ပြီးသူတို့တူရင်းတော့ဝင်ပလက်နဲ့ထွက်ပြီးငိုနေတော့မင်းတို့လည်းတွေ့ပြီးပြဿနာတွေတက်တော့တာပါပဲကွာဒါကြီးအဖြစ်မှန်ပါစိတ်ကြလိုက်လို့ဦးနေပါဘူးမင်းဆိုတဲ့မိသားစုကမင်းရဲ့အမေကိုစိတ်နာပြီးတော့ပြစ်ထားခဲ့ရမလားအဲ့တော့ကွာမင်းလည်းဆိုရတမီးမမင်းဆိုရတိသွားလို့ရှိရင်လက်မခံပါဆိုလို့မင်းကိုယ်တိုင်ကဖွင့်မပြောပဲနေခဲ့တာဒီကောင်ကလည်းဒီကနေ့ဝီလို့ပြောတာအဲ့ဒါလည်းမင်းနဲ့ရှင်လည်းလက်ရှိမရှိတော့ပြောနေတာမဟုတ်ဘူးကွာဒီလိုကဘာမှမဟုတ်ဒါအကုန်လုံးဆုံးဒီလိုဖြစ်မှာလေဖြစ်ရတယ်ဒီလိုကျွန်တော်ပြန်လာလိုက်တယ်ဒီလိုကျွန်တော်ကြောက်ရွံ့ကောင်းမှာကျွန်တော်မသိလို့ပါဘူးဒီလောက်ဒီဖြစ်ကြတာမင်းနဲ့ဒီလောက်ကျွန်တော်တန်ရရှိရတာကျွန်တော်မင်းနဲ့ကမှကျွန်တော်မိုးနိုင်တယ်အဖြစ်လို့လည်းမင်းကျွန်တော်မင်းနဲ့တူတယ်အဲ့ဒါဒီမတော်ဘူးဒီမတော်ဘူးဒီကခုလိုလာတယ်ဒီပေါ်ကြဒီလိုကျွန်တော်ကောင်းအောင်လုပ်မင်းကိုလည်းကျွန်တော်ဆုံးတယ်နော်ကျွန်တော်မင်းကတောင်းပါဘူးဖြစ်နေတော့ဦးနေပါဘူးဒီလိုဘာမှမထားပါဘူးကျမလည်းအကျဉ်းဝမ်းပါလားဒီကလေးဟာလေအကိုရဲ့မင်းကျမလည်းမပြီးပါဘူးအကိုရဲ့ကဖြစ်တဲ့ဆက်မှာပါရှင်ကျမဆက်ခဲ့တာရလေကျမမသိဘူးမှားရအောင်ကျမဘာမှမသိဘူးကျမသူ့အထင်မှားခဲ့မိအောင်ကိုယ်ကလည်းလေဒီလိုအရင်ဖြစ်ကြပါလေကိုကြည့်လို့မရဘူး
ကိုပြောမှာမဟုတ်ဘူးမပြောမှာဘူးပြောတာဒီမှာလည်းချုပ်ပါဒီကောင်ကပြောရန်ဒီမှာလာကိုခေါ်တယ်ကမလို့စိတ်ဆိုးကိုကြီးဆုံးကနေတော့သူ့ကြေတနာဘူးလေးပြောတာအဲ့ဒါမင်းနဲ့ဆင်းနေလက်စုမရှိတော့ပြောနေတာမဟုတ်ဘူးကိုကြီးကစကားပြောနေဒါအကုန်လုံးရှင်းတော့ဒီလိုဖြစ်မှာလေရှင်းရတယ်ဒီကတည်းကပုံမှန်ဝင်ပြီးတော့ဆွဲအောင်ရှင်းရတယ်ဒီနေ့ကျွန်တော်တနာလိုက်တယ်ခုလည်းကျွန်တော်ကြောက်ပြီးတော့တောင်းပါမယ်ကျွန်တော်မသိလို့ပါဘူးဒီလောက်ကြီးဖြစ်ခဲ့တာကိုမင်းတို့ကဒီလောက်ကျွန်တော်တန်တရားရှိနေတာကိုကျွန်တော်မင်းကမှကျွန်တော်မုန်းနိုင်ဘူးအဖြစ်လို့လည်းမမြင်ရက်ခဲ့တာကျွန်တော်မင်းကြီးကသူ့လေအဲ့ဒါဒီမသွားနဲ့ဒီမသွားနဲ့ဒီကခုလို့နိုင်တယ်ဒီသွားကြတယ်မင်းကျွန်တော်တောင်းပါမှာမင်းခွင့်လို့ကျွန်တော်ခွင့်လို့နော်ကျွန်တော်မင်းတို့သွားတောင်းပါမယ်ဆက်ပြီးတော့ဦးရနာမယ်သူတို့ဘာမှမထားပါဘူးကျမလည်းအချမ်းဝမ်းပါလားဒီကလေးဟာလေအကိုရဲ့မင်းကျမရဲ့မင်းပေါ့နော်အကိုရဲ့စကားဖြစ်အကျမှာပါရှင်ကျမဖြစ်ခဲ့တာတွေရတယ်ကျမမသိလို့မှားခဲ့တာပါကျမဘာမှမသိတဲ့ကျမသူ့အထင်မှားခဲ့မိတာပါကိုကြီးကလေမင်းတို့အရင်ဖြစ်ချပါတယ်ဒီလိုနေရနော်အစားရကိုပြောမှာမဟုတ်ဘူးမပြောဘူးပြောဒီမှာရေချိုးပါဒီကောင်ကပြောရန်ဒီမှာလာကိုခေါ်တယ်ကမလို့စိတ်ဆိုး